အားလုံးပဲမင်္ဂလာပါခင်ဗျာ Horror Themes မြန်မာ Channel ကနေပြီးတော့ပရိသတ်များအားလုံးကိုကြိုဆိုလိုက်ပါတယ်ကျွန်တော်ရဲ့ Channel ကနေပြီးတော့တရေပေတာနဲ့တဲထိတ်ရင်ဖိုးလျှို့ဝှက်စမ်းချက်အတန်ထွက်ဇာတ်လမ်းကောင်းများပုံမှန်တင်ဆက်ပေးလျက်ရှိပါတယ် Channel လေးကို Subscribe နှိပ်ပြီးတော့အားပေးကြပါဦးနော်ဒီနေ့တင်ဆက်ပေးမယ်ကျောင်းအုပ်ဆရာကြီးနဲ့နောက်ဘူးတရေမဆိုတဲ့ဇာတ်လမ်းလေးကတော့စာရေးဆရာမကြီးတကုံခင်ခင်လေးရေးသားခဲ့တဲ့မော်ဆရာမှတ်တမ်းဝှထုတူပေါင်းချုပ်များတဲ့ကဇာတ်လမ်းလေးတစ်ပုဒ်ဖြစ်ပါတယ်ခင်ဗျ။ငူရင်းဇာတ်လမ်းရဲ့နာမည်ကတော့ကြိတ်မရှက်ဖြစ်ပါတယ်။ဟုတ်ကဲ့ဇာတ်လမ်းလေးကိုနားဆင်ခန်းစားကြည့်ကြပါဦးနော်။1935ခုနှစ်အထက်ကဟင်းသနာဒစ်စထရိတ်ကြံကင်းမြို့မှာနေရှင်နယ်ကျောင်းဦးကြီးအဖြစ်နဲ့အလုပ်ဝတ္တရားဆောင်ရွက်လုပ်ကင်နေသူဟာဆရာကြီးဦးမမောင်ကျော်ဖြစ်ပါတယ်။ဦးမမောင်ကျော်ကပညာကုန်အလုပ်ကင်ကုန်တို့ကြောင့်ဦးလိုတက်ပြီးခေါ်ရပေမယ့်အသက်ကကြီးလှသေးတဲ့သူမဟုတ်ပေ။ဒါပေမဲ့လည်းအလုတ်အကိုင်ပညာကုန်နဲ့ပြည့်စုံပေမဲ့လောကဖွယ်ရာချစ်သူဇနီးမရှိသေးတဲ့တကူကြီးတခါရလူပြိုကြီးဘဝဖြစ်ပါတယ်။မောင်မောင်ကျော်ငှားရမ်းနေထိုင်တဲ့အိမ်ဟာရှေးခေတ်တစ်ဝါးများအရန်ပေါ်စဉ်ကဆောက်လုပ်ထားခဲ့တဲ့အိမ်ကြီးဖြစ်တာမို့အိမ်ဆောက်ပုံအခန်းဖွဲ့ပုံတို့ဟာခေတ်ကာလမဆန်ပေမဲ့အိမ်ကြီးဟာကောင်းသလောက်ခိုင်ခန့်ကျေဝန်းတဲ့အိမ်ကြီးတဲ့အိမ်ဖြစ်ပါတယ်။အိမ်သူဇနီးမရှိတဲ့အကြောင်းအုပ်ဆရာကြီးမမောင်ကျော်အဖို့တော့ကျဲလွန်းတယ်လို့ထင်ရပေမဲ့လူပြိုကြီးရဲ့အိမ်မှာလူပြိုကြီးမိတ်ဆွေတွေမကြာခဏဝင်ထွက်သွားလာပြီးတဲခွေရတစ်ခုကဲ့သို့ဖြစ်နေပါတယ်။ဒါအပြင်လည်းအကြောင်းမှာစားသင်ရန်လာရောက်နေထိုင်ကြတဲ့အကြောင်းသားတစ်ပည့်လူပြိုကလေး 5-6 ယောက်ခန့်လည်းရှိပြီးဆရာကြီးအတွက်ထမင်းဟင်းချက်ပြုတ်ကျွေးရတဲ့အစီကံတငယ်ကတယောက်စုစုပေါင်းအိမ်သားဟာ9ယောက်8ယောက်မျှရှိနေတတ်ပါတယ်။အဝေးကဧည့်သည်များကလည်းပြတ်တယ်လို့မရှိပဲဖြစ်ပါတယ်။မျိုးဘော်ကလူမျိုးအရာရှိဧည့်သည်တွေဟာလဲအလုတ်အားချိန်တို့မှာဥမမောင်ကျော်ရဲ့အိမ်ကြီးကိုလာစုကြပြီးလွတ်လပ်တဲ့လူမျိုးကြီးတို့ရဲ့တဘာဝအတိုင်းပဲစပွဲမှာဝိုင်းဖဲပြီးစားကြတောက်ကြပျော်ကြပါပြနဲ့တဝါဝါတဟာဟာစူညံစီကားလျက်ရှိတဲ့အတွက်အိမ်ကြီးတလောက်လူများပြီးတနည်းအားဖြင့်ပျော်စရာလဲကောင်းလှပါတယ်။ကျောင်းအုပ်ဆရာကြီးဥမမောင်ကျော်ကလူကြီးလူကောင်းလူမျိုးကြီးတူဦးဖြစ်ပြီးတော့စိတ်သဘောထားကောင်းတယ်လို့ဆိုရှယ်ကြသူတူဦးလည်းဖြစ်ပါတယ်။ဒါကြောင့်လေသူဟာအပေါင်းအသင်းမိတ်ဆွေအထူးပေါ်များပြီးမိတ်ဆွေတွေကလည်းချစ်ခင်ကြလျက်လက်အောက်တပည့်ចောင်းသားများကိုလည်းစိတ်ကောင်းသဘောကောင်းနဲ့ဖြောင်းဖြောင်းဖက်ဖက်ဆုံးမတင်ကြလေးရှိပါတယ်။ဒီလိုဆုံးမတင်ကြမှုတွေကြောင့်တပည့်တွေရဲ့ချစ်ခင်လေးစားခြင်းကိုလည်းအထူးခံယူရရှိထားပါတယ်။တနည်းသောအဖိတ်နေចောင်းပေးရမှာတော့ចောင်းဥဆရာကြီးဦးမမောင်ကျော်ရဲ့လက်ဖေးရည်စပွဲမှာအိမ်သားတွေရောဧည့်သည်တွေရောလူပေါင်း 5-6 ယောက်ဝိုင်းမိကြပါတယ်။ထိုလူစုထဲမှာကြံကင်းမျိုးပိုင်ဥတင်ဖေးចောင်းကော်မတီလူကြီးကိုဘကိုပွဲစားကိုချစ်ဦးအဆရှိတဲ့လူမျိုးမိတ်ဆွေများလည်းပါဝင်ပြီးတော့လွတ်လပ်တဲ့ယောက်ျားများအားလျော်စွာအလုပ်အကြောင်းအပေါင်းအသင်းမျိုးရွာဆရာဒီနဲ့ပတ်သက်ပြီးတော့အခြားအခြားရဲစရာမောစရာတို့ကိုပြောဆိုနေကြပါတယ်ဒီအခါမှာဆရာအုပ်ဆရာကြီးဦးမမောင်ကျော်ငှားရမ်းနေထိုင်တဲ့အိမ်ကြီးအကြောင်းကိုစကားဆက်မိကြပါတယ်ကြံကင်းမျိုးသားဖြစ်တဲ့ပွဲစားကိုချစ်ဦးကစတင်ပြီးတော့အော်ဒါနဲ့ကိုမမောင်ကျော်ခင်ဗျားဒီအိမ်ရောက်လာမှဘာများအကြောင်းထူးတယ်လဲပြုဒီလိုမေးလိုက်တဲ့အခါဦးမမောင်ကျော်ကအံ့အားသင့်နေပြီးမှခင်ဗျားဘာကိုမေးလို့တာလဲကိုချစ်ဦးရဲ့အော်ဒီလိုပါဒီအိမ်ကြီးရဲ့အကြောင်းပေါ့ဗျဒီအိမ်အစကတရေ6တယ်လို့သတင်းကြီးနေလို့အော်ကိုချစ်ဦးရဲ့ကျွန်တော်ဒါဒီအယူမရှိပါဘူးဗျအယူမရှိတာနောက်ထားပါဦးဒီအိမ်နေမှဘာမှမထူးခြားဘူးလားဘာမှမထူးကြဘူးကိုချစ်ဦးခင်ဗျားဒါဒီအယူမရှိစမ်းပါနဲ့ဒီအိမ်ကိုကျွန်တော်ငှားမယ်လို့တုံးကလဲဟောဒီចောင်းကော်မတီကကိုဘကိုလည်းမငှားဘူးဖျက်ဆီးလိုက်တာမပြောပါနဲ့တော့ဗျာဒါပေမဲ့ကျွန်တော်ကအယူကိုမရှိဘူးလောကမှာတစေတို့တရေတို့ဆိုတာရှိမှလည်းမဟုတ်ပါဘူးဗျာလူတွေကထင်နေလို့အခုဒီအိမ်ဟာတရေရှိတယ်လို့သတင်းကြီးနေတယ်ဘယ်သူမှမနေဖို့မဘူးလို့ပြောတယ်ဒါပေမဲ့အခုကျွန်တော်တက်နေတာအတော်ကြပြီလေဘာများဖြစ်လဲကျွန်တော်နဲ့အတူအမြဲနေတဲ့ចောင်းသားလေးတွေလည်းရှိတာပဲဘယ်သူမှမမှမဖြစ်ဘူးဗျဒီအခါမှာကိုဘကူကကြားဖြတ်ဝင်ရောက်ပြီးပြောပါတယ်ကျွန်တော်လဲဥမမောင်ကျော်တို့ဘာမှမဖြစ်ဘူးဆိုတာကိုတော်တော်အံ့ဩတာပဲဒီအိမ်မှာအရင်အရင်ကငှားနေသွားကြတဲ့သူတွေအပြင်ကြောကော့ပြီးဆင်းပြေးတာကြီးပဲကျွန်တော်မျက်မြင်ပြောရမှာဖြစ်ဗျဒီအိမ်လာငှားကြတဲ့လင်မယားအိမ်တော်သုံးလေးစုံပါပဲလာငှားနေပြီးတော့တလားနှလားရှိရင်ပဲမျက်စိပြဲမျက်နှာပြဲနဲ့ဆင်းပြေးတာကြီးပဲ။ဘာဖြစ်တယ်လဲမေး။တရေ6လို့ကြီးပဲပြောတာ။ဒါနဲ့ဒီအိမ်ကြီးကိုလူမနေဖို့နာနဲ့ပိတ်ထားရတာတနှစ်ကျော်လောက်ရှိလာပြီ။အခုခင်ဗျားတက်နေတော့မှဘာမှမကြားရတော့တာပဲ
သူတို့အပြန်အလှန်ပြောဆိုနေတဲ့စကားတွေကိုမြို့ပိုင်ဥတင်ဖေကနားထောင်နေရကနေဝင်ပြောပြန်ပါတယ်။နေစမ်းပါအုံးကိုချစ်ဦးရဲ့ဒီအိမ်ကြီးမှာတရေရှိတယ်ဆိုရအောင်ဒီအိမ်မှာအစိမ့်တွေများတည်ဘူးလို့လား။ဒီလိုမေးလိုက်တဲ့အခါမှာကိုချစ်ဦးကကော်မတီဝင်ကိုဘကိုဘက်ကိုလှည့်ပြီးတော့ကဲဒီအိမ်ကြီးအကြောင်းကိုကျွန်တော်ထက်ကိုဘကိုကတာပြီးတော့တော့သိပါတယ်။ပြောလိုက်စမ်းပါအုံးဗျာ။ဒီအခါမှာကိုဘကိုကလည်းဥထင်ပေသိကြရင်လည်းပြောပြရတာပေါ့ဗျကျွန်တော်ကတော့မြို့ခံလူတွေဖြစ်နေလို့မြို့ပေါ်ကသတင်းဆိုရင်မကြားရမနေအောင်ဖြစ်နေတော့တာပဲကဲဗျပြောစမ်းပါဦးခင်ဗျားတို့ရဲ့အိမ်ရဲ့ရာဇဝင်ပေါ့ကျွန်တော်လည်းတရေချောက်တဲ့အကြောင်းလောက်ကပို့ပြီးဒီအိမ်ကြီးအကြောင်းကိုဘာမှမသိဘူးဗျဒါကတလို့ရှိတယ်ဗျကိုဘကိုကဆက်ပြီးပြောပြပါတယ်ဒီအိမ်ကြီးရဲ့ပိုင်ရှင်တွေဟာဒီမြို့ပေါ်မှာပစ္စည်းဥစ္စာနဲ့အတော်ပြည့်စုံတယ်။သမီးအပြိုကလေးတယောက်လည်းရှိတယ်။အဲ့ဒီသမီးအပြိုကလေးကယောဂဖြစ်ပြီးဆုံးသွားတယ်။ပြောစရာကတော့ဒါပဲ။ဒီအိမ်ပေါ်မှာမိန်းကလေးတယောက်ပဲတည်တယ်။တည်တာကလည်းရိုးရိုးတန်းတန်းတည်တာပဲ။အစိမ့်တည်တွေဘာတွေမဟုတ်ဘူး။နောက်လဲသူမိဘတွေကစိတ်မကောင်းတာနဲ့စိတ်ပြေလက်ပြောက်ဆိုသလိုအိမ်ကြီးကိုတကားပိတ်ထားပြီးအထက်အညာကိုဖျားဘူးခကြီးထွက်သွားကြတယ်။သုံးလေးလကြာတာပေါ့လေ။ပြန်လာတော့လဲဒီအိမ်ကြီးကိုနေရမှာသူတို့သမီးပြိုကလေးရဲ့လက်ရခြေရာတွေကိုမြင်နေရင်စိတ်မကောင်းလို့တဲ့။မနေချင်တော့ဘူးဆိုပြီးသူတို့ပိုင်တဲ့တခြားအိမ်တလုံးကိုပြောင်းသွားကြတယ်။ဒီအိမ်ကတော့တစ်နှစ်လောက်တကားပိတ်ထားပြီးလူငှားရှိတဲ့အခါလဲဖွင့်ပြီးငှားတာပေါ့။ဒီလိုနဲ့နေကြတာတစ်နှစ်ကျော်လောက်ကြာတယ်ဘာမှထူးထူးခြားခြားမရှိပါဘူး။လာငှားနေကြတာလဲအစိုးရအလုံးနဲ့နောက်ပြီးအဝေးကပြောင်းရှေ့လာတဲ့သူတွေမို့ကျွန်တော်တို့လည်းဘယုံကနေအတိအကျမဖြစ်သေးတော့ဘာမှမကြားရဘူးလေ။သူတို့ကလည်းဒီအိမ်အကြောင်းမသိကြတော့နည်းနည်းပါးပါးခြောက်ရင်တော့အမှတ်တမဲ့ဖြစ်နေမှာပဲ။အဲ့ဒီလိုနဲ့ပဲအရင်သေးတဲ့မိန်းကလေးလားတခြားလားတော့မပြောနိုင်ဘူးပေါ့လေ။နောက်တစ်ကြိမ်အိမ်ငှားလာတဲ့လင်မယားကတော့ကြောကော့ဆင်းပြေးရအောင်ကို၆လှုပ်ခန့်ထိတာပဲ။ဟာဟုတ်လားဗျ။အရင်လူတွေကြမချောက်ပဲလင်မယားကြမှဘာလို့ချောက်ရတာလဲဗျ။ဥမမောင်ကျော်ကစကားဖြတ်ပြီးဝင်မေးပါတယ်။ဒီတော့ကိုဘကိုကအရင်လူတွေနှစ်ဦးသုံးဦးတော့လူကြီးတွေလင်မယားဆိုပေမဲ့လည်းအဖိုးကြီးအမေကြီးတွေကိုတိတ်ကြညာကြီးမချောက်ဘူးထင်တယ်။အဲနောက်လာတဲ့လင်မယားကတော့ညားကစားဗျ။တမျိုးတရွာကနေပြောင်းလာခဲ့တာ။ဘလောက်များခြောက်တလဲဆိုရင်သုံးလေးခါအခြောက်ခံရုံနဲ့အကြောက်ကြီးကြောက်ပြီးဆင်းပြေးကြတာပဲ။နောက်လဲအခုလိုပဲဗျ။အရွယ်သင့်အရွယ်တော်လင်းစုံမရဖက်တည်းလေးငါးဦးပဲဆက်ပြီးနေသွားကြတယ်။အဲသူတို့ကလည်းတရေခြောက်တယ်ဆိုပြီးနှစ်လစီသုံးလစီနေပြီးပြောင်းပြောင်းသွားကြတာ။ဒါကြောင့်နောက်ဆုံးဒီအိမ်ကြီးကိုတရေခြောက်တယ်ဆိုတဲ့သတင်းကြီးနေတော့ဘသူမှငှားမနေပုံဘူး။ဒါကြောင့်အိမ်တကားပိတ်ထားရတာပဲ။အခုခင်ဗျားလာနေမှပဲဒီအိမ်မှာလူရှိတော့တာဗျ။ဒီအခါမှာဥတင်ဖေကလည်းကျွန်တော်လည်းဒီလောက်ခြောက်လာခဲ့တဲ့အိမ်ကကိုမမောင်ကျော်နေမှအခြောက်မခံရဘူးပြောတော့အတော်အံ့ဩတာပဲဗျာ။ဩဒါတော့မအံ့ဩနဲ့ဗျာ။တရေဆိုတာရှိရောမရှိဘူး။မရှိလို့မခြောက်တာပဲလို့မှတ်ပြီးတော့ဥမမောင်ကျော်ကမယုံကြည်ဟန်နဲ့ဒီလိုပြောတဲ့အခါမှာကိုဘကိုကဒါနဲ့အရင်လူတွေတုန်းကအခြောက်ခံရလို့ကြောကော့ဆင်းပြေးရတာတော့အဲ့ဒါဘယ်လိုလုပ်မလဲဆရာကြီးရဲ့။ဩအဲ့ဒါကတော့သူတို့ကိုနှိုက်ကမရှင်းလို့စိတ်ငယ်ပြီးတခုခုဖြစ်တဲ့သဘောပါ။ဘာမဟုတ်တဲ့အခိုက်တန့်လေးကိုတရေချောက်တယ်ထင်ကြတာနေမှာပါဗျာမြို့ပိုင်ကိုတင်ဖေကရောဘလို့သဘောရလဲပြောစမ်းပါဦးဗျာဩကျွန်တော်ဘာပြောနိုင်ပါအောင်လဲကိုဘကူနဲ့ကိုချစ်ဦးကဒီအိမ်မှာတရေရှိတယ်ပြောထားတာကြားရတာ ਨੇ ကိုမမောင်ကျော်ကသူ့ကိုအချောက်မခံရဘူးပြောတာနှစ်ခုအဲ့ဒါဘလို့လဲဆိုတာကျွန်တော်လည်းမဆုံးဖြတ်နိုင်ဘူးဒီအခါမှာဦးမမောင်ကျော်ကကျွန်တော်ပြောတဲ့အတိုင်းပါပဲဗျာတရေဆိုတာလောကကြီးမှာမရှိလို့မချောက်တာတကယ်သာရှိရုံမှန်ရင်ကျွန်တော်မချောက်ရင်တော့ကျွန်တော်အိမ်ကကလေး၄-၅ယောက်ရှိတာပဲသူတို့ကိုချောက်မှာပေါ့ဗျမြို့ပိုင်ဥတင်ဖေလေသူတို့ရဲ့အငင်းခုံကိုဘဲဘက်ကမှဆန်းနာဝင်မပေးနိုင်သေးပဲကျွန်တော်ကလည်းသူများတဆင့်ပြောနေမယုံကြည်ဘူးဗျဒိဋ္ဌကိုရင်းမှမဟုတ်ဘူးကိုရင်းမဟုတ်တော့ဘာမှဆုံးဖြတ်ချက်မပေးချင်ဘူးသိလားဒီလိုပြောတဲ့အခါမှာကိုဘကိုနဲ့ကိုချစ်ဦးတို့ကမကြည်မချမ်းညင်းနေတလောက်မောင်မောင်ကျော်ကလည်းတီယူတန်ကြီးပြောလျက်ရှိရာကနေတဖြည်းဖြည်းနဲ့စကားပြတ်သွားကြပါတယ်ဒီနောက်မှာပူကာဝိုင်းကြီးဖြစ်လာပြန်ပြီယောက်ျားတွေကြီးစုနေတဲ့အိမ်ဖြစ်သည့်အားလျော်စွာပဲပူကာတောင်းရင်နဲ့စူညံစွာရေမောပျော်ရွှင်လျက်ညနေမှပဲလူစုခွဲလိုက်ကြပါတယ်အချင်းအားဖြင့်တော့အတော်ကိုညှိနှက်လို့နေပါပြီဥမမောင်ကျော်ရဲ့အိမ်မှာရှိတဲ့ចောင်းသားကလေးတွေဟာအိတ်သူအိတ်စာကျက်သူကျက်လျက်ရှိပါတယ်အစီကံလေးကဧည့်သည်များပြန်သွားတဲ့အတွက်အိမ်ရှိတကားကိုပိတ်ပြီးဇပွဲအနီးကအမိုက်တရိုက်များကိုရှင်းလင်းသိမ်းဆည်းလျက်ရှိပါတယ်ចောင်းအုပ်ဥမမောင်ကျော်လည်းတန်းဝေနေရာကနေပြီးသူရဲ့အိမ်ခန်းရှိတဲ့အပေါ်ဒက်ကိုတက်ခဲ့ပါတယ်အပေါ်ဒက်အိမ်ရှိမှအိတ်တဲ့အကြောင်းသားနှစ်ယောက်ကတော့ဟောက်ပင်ဟောက်လို့နေပြီဖြစ်ပါတယ်ဥပမောင်ကျော်လည်းသူ့ရဲ့အိမ်ခန်းကရင်စီကိုလှမ်းကြည့်လိုက်တဲ့အခါ
စားချင်အောင်ဟာဆန်းဆန်းရဲရဲချထားပြီးအတွင်းမှာနှလုံးဆင့်ထားတဲ့ခေါင်းအုံနှစ်ခုမှာတစ်ခုစီရှင်ပြီးတစ်ဖက်မှာတော့ဆောင်းချုံပြီးကွေးနေတဲ့သဏ္ဍန်တစ်ခုကိုမီးအောင်နဲ့ထင်ရှားစွာတွေ့မြင်ရပါတယ်။ဒါကိုတွေ့တော့ဥမမောင်ကျော်လည်းအတော်အံ့ဩသွားပါတယ်။သူ့ရဲ့အိတ်ရကိုဘဲเจ้าသားကမှဝင်ပြီးအိတ်ဝတ်မှမဟုတ်ပါဘူး။အံ့ဩသလောက်ထူးဆန်း၍နေလေတော့အိတ်ရအနီးကိုတိုးပြီးချင်းအောင်ကိုကြပြကြရမကြည့်လိုက်မှစောစောကမြင်ရတဲ့လူတယောက်အိတ်နေတဲ့ပုံသဏ္ဍန်ဟာကုန်းဆောင်ကြီးကိုအသင့်ချုံရန်အစင်အသင့်အလျားလိုက်ခောက်ထားတာကိုတွေ့ရပါတယ်။ဒီလိုတွေ့မှပဲဥမမောင်ကျော်လည်းပြုံးမိပါတယ်။အော်တစီတရေဆိုတာလူကတွေးလန့်ပြီးတွေးကြောက်နေကြတာပါ။ကြည့်ပါလား။ငါတော်မှခုနကကိုချစ်ဦးတို့ပြောကြတဲ့အချိန်နဲ့ဆောင်ကြီးကိုလူထင်ပြီးအံ့အားသင့်သွားမိသေးတယ်။သူတို့တွေအဲ့လိုအတွေးနဲ့အထင်မှားကြတာကိုတရေချောက်တာလို့စွပ်စဲကြတာနေမှာပဲ။ထို့ကဲ့သို့သူ့ကိုယ်သူတယောက်တည်းပြောနေပါတယ်။အဲ့ရကိုထပ်မံပြီးစုံစမ်းကြည့်တဲ့အခါမှာအိယာကင်ခေါင်းအုံစုံမှစပြီးအားလုံးပြင်းပြင်းပြပြခင်ထားသလိုချင်းအောင်ကလည်းအသင့်ဝင်အိယုံအိနိုင်ရန်ချထားပါတယ်။ဆောင်းကလည်းဘေးမှအလွဲတကူယူချုံနိုင်ရန်ပြင်ဆင်ထားတဲ့အတွက်တပည့်အစီကံကလေးရဲ့လုံလဝိရိယကိုစိတ်ထဲကချီးမွမ်းမိပါတယ်။ငါတပည့်ကအိယာကိုတေးသေးချာပြင်ဆင်ပေးသားပဲ။ဒီအခိုက်မှာခေါင်းရင်ပက်စီကနေမှုေးပြန့်တဲ့ရနက်တစ်မျိုးကိုရှူရှိုက်မိုံမကနှလုံးထက်ထားတဲ့ခေါင်းအုံဟာမတိမတာပြိုဤပြီးတော့နှလုံးရှင်ထားတဲ့ကဲ့သို့တွေ့ရပါတယ်။ဒီအတိတ်ပဲကိုရှင်းလို့ရတဲ့အတွက်အစီကံတငယ်လေးကိုခေါ်လိုက်ပြီးအိယာကိုပြင်ထားသလားလို့မေးပါတယ်။အစီကံတငယ်ကလည်းကျွန်တော်မနေ့ကတော့အိယာကိုပြင်ခင်းချင်းအောင်လေးမတင်ခဲ့တာပဲဆရာရဲ့။အော်ဒါဖြင့်မနေ့ဖက်အိယာခင်းတော့မင်းဒီချင်းအောင်ကိုပြင်တင်ထားသလား။ပြင်တင်ထားပါတယ်ဗျာ။ခုပါလို့ချင်းအောင်ချပြီးပြန်ပြင်ထားတာရော။မင်းမဲလုပ်ထားတာလား။ဒါတော့ကျွန်တော်မလုပ်မိဘူးဗျာ။နေ့တိုင်းဆရာကျောင်းတက်မှအိမ်ပေါ်တက်ပြီးတော့ချင်းအောင်ပြင်အိယာပြန်ခင်းတာတစ်ချိန်မှပဲ။เออဟုတ်ပါတယ်ညနေကငါចောင်းအပြန်လာလို့အဝတ်တွေပါတွေလဲတော့ချင်းအောင်ပြင်ထားတာကိုငါတွေ့သွားပြီအဲ့ဒီနောက်ပိုင်းမင်းလည်းမဝင်ဘူးဒါကအခုဘလို့ဖြစ်တာတော့နေအောင်ဟာငါအခုမှသတိထားမိတယ်ငါအဲ့ရခင်းတဲ့အချိန်တိုင်းဒီချင်းအောင်ကချထားရဲ့ကြီးတွေ့နေရတာကြာပြီမင်းတရက်မှလောက်ထားတာမဟုတ်ဘူးလားဟောဒီဆောင်ပုံကြီးကိုတွေ့တယ်မဟုတ်လားအဲ့ဒါလူအိတ်နေတယ်ထင်ပြီးတော့ငါလန့်သွားသေးတယ်ငါကတော့မင်းတည်တည်ချာချာလောက်ထားပြီးတယ်လို့ထင်နေတာမဟုတ်ဘူးဆရာကျွန်တော်ကနေခင်းတစ်ခါပဲပြင်တာပါအဲ့ဒါကလည်းချင်းအောင်ကိုပြင်တင်ထားတာပါညဘက်တော့အိမ်ဘုံတော့မတက်မိဘူးဗျအေးလေကွာမင်းမဟုတ်ရင်လဲတပည့်ကောင်လေးတွေတခြားသူတွေဖြစ်မှာပေါ့ဟုတ်ကဲ့ဆရာသူတို့လည်းအတူနေရတော့ဆရာဝေယဝိစာကိုတယောက်ယောက်ကလုတ်တယ်ထင်ပါတယ်လုတ်တာတော့ဟုတ်ပါရဲ့ကွာငါလူမျိုးတကူတဲ့အိတ်တဲ့ဥစ္စာဖဲနဲ့ကြောက်ခေါင်းအုံးကိုတစ်ဖက်တစ်ခုစီခွဲထားတာလည်းမသိဘူးဒီလိုပြောပြီးတော့ဦးမမောင်ကျော်ကအခန်းအပြင်ဘက်ကိုထွက်လာပြီးဟေ့ကောင်လေးမင်းတို့ရေငါအဲ့ရောဘာလို့ပြင်းတယ်လဲကွာဒီလိုမေးတဲ့အခါမှာအပြင်ကမ်းမှာစာချက်နေတယ်ကျောင်းသားနှစ်ယောက်ကဆရာကြီးလှုပ်သူကိုအံ့အားသင့်စွာကြည့်ရင်းနေဗျာကျွန်တော်တော့မပြင်းမိပါဘူးကျွန်တော်လည်းမပြင်းဘူးဆရာနှစ်ယောက်စလုံးကဒီလိုပြောတဲ့အတွက်ကဲဟေးအောက်ကအကောင်တွေသွားမေးစမ်းဦးမမောင်ကျော်ကခိုင်းလိုက်တဲ့အတွက်အစီကံတငယ်လေးအောက်ထပ်ကိုဆင်းပြီးခဏကြာတော့ပြန်တက်လာပါတယ်အောက်မှာတော့အားလုံးအိတ်နေပြီသူတို့နှိုးပြီးမေးခဲ့တယ်ဆရာဘယ်သူမှမပြင်ဘူးတဲ့အိတ်ရာကိုဒါနဲ့ပဲဦးမမောင်ကျော်ဟာအတော်ကြာစဉ်းစားနေမိပါလေအိတ်ရာနဲ့ချင်းအောင်ကိုတည်တည်ချာချာကြည့်လျက်ရှိရာကနေကရင်ကောင်းရင်ကဖွင့်ထားတဲ့ပရင်းပေါက်ကိုကြည့်မိပြန်ပါတယ်ပရင်းပေါက်မှာလေညှင်းကလေးတွေဟာတဖြူးဖြူးတိုးဝင်နေတာကိုတွေ့ရပါတယ်ဒါနဲ့ပဲမမောင်ကျော်လည်းပြုံးမိပါတယ်ပရင်းပေါက်ကလေတိုက်လို့ချင်းအောင်ကအလိုလိုကြားလာတာဖြစ်မှာပဲလေကလည်းအဆက်မပြတ်တိုက်နေတော့ကြမ်းကြရပြေလာတဲ့ဇာချင်းတော်ကလေလှုပ်ရှားတာနဲ့လူပြင်ထားသလိုဖြစ်နေမှာပဲတရေတစီယုံကြည်တဲ့သူသားဆိုရင်တရေချောက်တယ်လို့သာတမ်းပြီးထင်မှာပဲဒီလိုမျိုးကိုဟာကိုပြောသလိုပြောနေပါတယ်ခေါင်းအုံနဲ့ဆောင်ထူးခြားနေခြင်းဟာလေပရင်းပေါက်ကလေတိုးတယ်ဆိုတဲ့အဖြေနဲ့ပင်အလိုလိုကြေနပ်ပြီးမိမိပြပြောင်းနဲ့အိယာကိုဝင်သွားပါတယ်ဒါပေမဲ့နောက်တနေ့မှသတိပြန်ရပြီးခေါင်းအုံနှလုံးရှင်ထားတဲ့အတိတ်ပဲဟာတပည့်ចောင်းသားတွေကမိမိကိုလူမျိုးကြီးဘဝကကျွတ်စီရန်တမင်နောက်ပြောင်ထားတယ်လို့ထင်မိပါတယ်အိမ်တွင်နေတဲ့ចောင်းသား9ယောက်အနက်ကတယောက်ယောက်ဖြစ်လိမ့်မယ်ဘယ်အကောင်ကကိုနောက်လဲမသိအမိဖမ်းမယ်လို့တိတ်တဆိတ်ကြိတ်ကြံထားပါတယ်မောင်မောင်ကျော်ဟာစိတ်တဘောသားကောင်းပြီးတော့တန်တရာရှင်းအောင်အမှတ်တမဲ့ချောင်းဖမ်းမယ်လို့အကြံပြုထားတဲ့အတိုင်းပဲထိုနေ့ចောင်းကပြန်လာတဲ့အခါအိမ်အပေါ်တက်ရှိသူ့ရဲ့အခန်းကိုတက်ပြီးအဝတ်များလဲပါတယ်အဲ့ရာဒီဟာမနက်ကအစီကံတငယ်လေးပြင်ဆင်ထားတဲ့အတိုင်းပဲချင်းအောင်ဟာမတင်ထားပြီးတော့အိယာကင်းကပြန်ပြူးလျက်ခေါင်းရင်ဘက်မှာလဲခေါင်းအုံနှလုံးထပ်ထားပါတယ်။ခြေရင်ဘက်မှာလဲခုံးပေါက်ဖဲဆောင်ဟာအခောက်လိုက်ရှိတာတို့ကိုတည်တည်ကြာကြာမှတ်ထားပါတယ်။
အောက်ထပ်ကိုဆင်းလာပြီးလာနေကြလူပြိုဧည့်သည်တွေနဲ့စကားပြောခြင်းညစာထမင်းစားခြင်းအစရှိတာတွေကိုပြုလုပ်နေပေမဲ့လည်းမမောင်ကျော်ရဲ့မျက်စိဟာအိမ်သားတွေကဘသူအပေါ်တက်တယ်ဆိုတာမသိမသာစောင့်ကြည့်လျက်ရှိပါတယ်။ဒါပေမဲ့ထိုနေ့ညဦးရန်အဖို့တော့ကျောင်းသား၅ယောက်စလုံးဟာအိမ်ပေါ်ကိုတယောက်မှမတက်ပဲစပွဲဝိုင်းထဲမှာစာကျက်နေကြပါတယ်။အတော်ညင်းတဲ့မှပဲအောက်ထပ်မှာအိတ်တဲ့၃ယောက်ကအိတ်ရကိုဝင်ကြပြီးအပေါ်တက်မှာအိတ်တဲ့ကျောင်းသား၂ယောက်ကလည်းသူတို့အိတ်ရရှိတဲ့အပေါ်တက်ကိုတက်သွားတာကိုတွေ့မြင်ရပါတယ်။ဧည့်သည်တွေနဲ့စကားဝိုင်းဖွဲ့ရကနေမမောင်ကျော်ဟာရုတ်တရက်ထလာပြီးတော့အပေါ်တက်တက်သွားတဲ့ကျောင်းသား၂ယောက်နောက်ကနေအသာကလေးကတ်လိုက်လာပါတယ်။ကျောင်းသား၂ယောက်ကရိုးရိုးသားသားနဲ့ပဲကိုအိယာကိုတိုးဝင်ကြပြီးလေကားတိတ်မှောင်ရိတ်ကနေခေါင်းပြူကြည့်နေတဲ့ဆရာကြီးကအချီးနှီးပဲဖြစ်ရပါတယ်။ဒါနဲ့ပဲသူ့ရဲ့အိယာအခန်းဘက်စီကိုလှမ်းပြီးကြည့်လိုက်တဲ့အခါတော့ဇာချင်းအောင်ဟာညနေကမြင်တကယ်သူမဟုတ်တော့ဘဲနဲ့ဆန့်နေအောင်ဖြန့်ချထားတာတွေ့ပါတယ်။ခေါင်းအုံနဲ့ဆောင်ဟာလည်းပြောင်းလဲခြားနားနေတာကိုမြင်ရတဲ့အတွက်မမောင်ကျော်အဖို့အံ့ဩ၍မဆုံးနိုင်အောင်ရှိပါတယ်။ဒီနောက်တော့ဂရင်းစီကိုခြေတံပေး၍သွားပြီးအနီးမှာဇုံရက်လိုထပ်မံအကဲခတ်မိပြန်ပါတယ်။အဲ့ဒီခဏမှာပဲခေါင်းရင်ပရင်ပေါက်ကနေလေတိုးဝင်လာပြီးတော့နှာဝမှာလည်းအမွှေးနဲ့တမျိုးပေါ်လာပါတယ်။တရေတစီကိုအယုံကြည်မရှိသူဖြစ်လင့်ကစားပဲဆရာကြီးဥမမောင်ကျော်အဖို့တော့ကြောများချမ်းလာမိပါတယ်။ဟာအလကားပါငါအလစ်မှာနောက်ဖေးလေကားတက်ပြီးကောင်လေးတွေတယောက်ယောက်နောက်ထားတာပဲဖြစ်မှာပါ။ထိုကဲ့သို့ရှော်ပစ်လိုက်ပြီးအောက်ထပ်ကိုပြန်ဆင်းလာပါတယ်။ဒီနောက်မှာဧည့်သည်တွေနဲ့မူမပြတ်စကားပြောဆိုပြီးပူကာဝိုင်းစကြပြန်ပါတော့တယ်။နောက်တနေ့ညနေလောက်ကစပြီးတော့အပြင်ကိုသွားမလို့လှုပ်ဟန်နဲ့အပြင်ထွက်လာပြီးမှအမှတ်တမဲ့အိမ်ထဲပြန်ဝင်ပြီးသူ့ရဲ့ကြင်ရှိတဲ့အခန်းတောက်မှာမောင်မောင်ကျော်လည်းချောင်းမြောင်စောင့်မျှော်ပါတယ်။ဒါပေမဲ့လည်းအိမ်သားတွေဟာအပေါ်ဘက်ကိုတဦးမှတက်မလာပဲည9နာရီခန့်ရှိလာမှအောက်ထပ်ကအစီရင်တငယ်လေးကဓမ္မီများမိန်လိုက်ခလုတ်များဖွင့်ပေးလိုက်တာနဲ့အပေါ်ဘက်အိမ်ခန်းရှိဓမ္မီပါလင်းထိန်လာပါတော့တယ်။ထိုခဏမှာဇာချင်းတော်ဟာအနေငယ်မဖြစ်စလောက်သောလေးအရှိန်တိုးယုံနေပဲတင်ထားရကနေအောက်ကိုရှော့ကျလာတာတွေ့ရပါတယ်။မပြောပါတော့တဲ့လေးပြေကလေးဟာပရင်းဝါကဝှေ့ဝင်လာပြီးကြလာတဲ့ချင်းတော်ဟာစုနေရကနေပြန်ကားသွားပါတယ်ပြီးတဲ့အခါလူပြုတ်ပြင်ထားတဲ့ကဲသူတက်တက်ရက်ရက်လေးတွေ့မြင်ပြန်တော့မမောင်ကျော်တူဦးလေးပြုံးမိပါတယ်ငါထင်တဲ့အတိုင်းပါပဲပရင်းပေါက်ကလေဝင်လို့ပါဒါပေမဲ့လေဇောရကတက်ချင်သေးတဲ့စိတ်ကလေးကပေါ်လာပြန်ပါသေးတယ်လေတိုက်လို့ချင်းတော်ကြပြင်မယ်လေလေဟာဇာချင်းတော်တစ်ခုလုံးကိုကြလာလောက်အောင်တော့မပြင်းထန်ခြင်းပဲဖြစ်ပါတယ်ဒါပေမဲ့လည်းအစီကံတငယ်လေးကချင်းအောင်ကိုမတင်ခဲ့စဉ်ကအဖျားမှာတက်တဲ့ပင်တင်ခဲ့တယ်လို့ဆိုရင်စူနိုင်လောက်ပင်မဲ့လေတိုက်လို့ချင်းအောင်ကြရတဲ့အချိန်ဟာညဘက်မှရွေးဖြစ်ရသလားလို့ဇောရကစိတ်ဖြစ်ပါတယ်ဒီနောက်ခေါင်းအုံနဲ့ဆောင်ရွေးရှားခြင်းအတွက်ကလည်းကြံနေသေးတော့ဒီကိစ္စအလုံးစုံဟာပရင်းပေါက်ကဝင်လာတဲ့လေကိုတာဝန်ပုံချလို့မရဘူးဆိုတာဥမမောင်ကျော်သဘောပေါက်ပါတယ်ဒီလိုရှိစဉ်မှာကိုချေဦးပြောတဲ့တရေအကြောင်းကိုသွားပြီးသတိရပြန်ပါတယ်တရေဆိုတာတကယ်များရှိနေသလားလို့တွေးလိုက်ပြီးတော့မိမိကိုယ်တိုင်တည်ယူတန်ကြီးညင်းဆိုခဲ့တာကိုသတိရပြီးမိမိရဲ့ဝါဒကိုမိမိခံမြဲအောင်တရေကိုအယုံကြည်မရှိစေခြင်းကဝိဝါဒကိုဖျောက်ပြစ်ရပါတယ်။ဒါပေမဲ့စိတ်ထဲမှာတော့မိမိအိယာရဲ့ထူးခြားခြင်းကိုမချေနှက်နိုင်တန်တရာမကင်းနိုင်နဲ့ပဲအောက်ထပ်ကိုပြန်ဆင်းလာပါတယ်။အောက်ထပ်မှာတော့မြို့ပိုင်ဦးတင်ဖေးចောင်းကော်မတီကကိုဘကိုပွဲစားကိုချစ်ဦးတို့နဲ့ပဲဆက်လက်၍ပူကာကစားပြီးကိုချစ်ဦးနဲ့ကိုဘကိုတို့နင်းလိုက်လာမိဆိုတာနဲ့မိမိရဲ့ဝိဝါဒကိုဖွင့်ပြပြခြင်းမရှိပဲမြုံနေလိုက်ပါတယ်ဧည့်သည်ဒီဟာမမောင်ကျော်ရဲ့ထူးခြားခြင်းကိုအနှဲငယ်မှမရိပ်မိကြတဲ့အလားပဲခါတိုင်းကဲ့သို့ရေလာမောလာစကားတွေတောင်းစင်ရေမြာပြောပြီးတော့ပျော်ပျော်ကြီးပူကာဆွဲလျက်အတော်ညိမ့်နဲ့မှပဲလူစုခွဲကြပါတယ်ရက်အတန်ကြာတဲ့အခါတော့ညဘက်မှာမမောင်ကျော်ရဲ့အိမ်မှာခါတိုင်းရောက်နေကြဖြစ်တဲ့မိတ်ဆွေတွေစူယုံဝိုင်းဖွဲ့စကားကောင်းနေကြပြန်ပါတယ်ရေစရာပြောသူကပြောပူကာတောင်းမှုပူသူကပူစားစရာတောင်းသူကတောင်းနေစုညံစီကားမြဲတိုင်းရှိစဉ်မှာမမောင်ကျော်ကရုတ်တရက်ကောက်ကငင်ကာနဲ့ပြောပါတယ်။ဒါနဲ့စကားမဆက်ကိုချစ်ဦးပြောတဲ့တရေကဒီအိမ်မှာငှားနေတဲ့လူတွေကိုဘလူးချောက်တလဲဗျ။ဒါလို့မေးတာနဲ့ကိုဘကိုနဲ့ကိုချစ်ဦးဟာအဲလဲကိုလူထိပြီထင်တယ်။ဒီလိုအထိမ့်မှန်းနဲ့တယောက်မျက်နှာလှမ်းကြည့်ပြီးပြုံး၍ပြောကြပါတယ်။ပင်းနဲ့တုံးဆရာကြီးရဲ့အချောက်ခံရပြီလား။မပြောတတ်သေးပါဘူးလေ။ဒါကြောင့်သိချင်လို့မေးတာပဲ။အရင်လူတွေဘလူးအချောက်ခံရတယ်လေ။ကျွန်တော်တော့မယုံလှသေးပါဘူးဒါပေမဲ့ထူးခြားတာကလေးတခုရှိလို့ဗျခင်ဗျားကစကားလွန်နေလို့လားမသိဘူးနော်တင်ဟန်ကောင်းတာပဲဖြစ်ရင်ဖြစ်တာကိုပြောပါဗျခင်ဗျားမျက်နှာကိုကြည့်ရတာတော့တိတ်အခြေအနေမဟန်ဘူးဟေးဦးတင်ဖေခင်ဗျားလူကိုကြည့်ပါဦးမျက်စိမျက်နှာတော်တော်ပြတ်နေတယ်နော်ကိုချစ်ဦးကလှမ်းပြောပါတယ်ဒီအခါမှာဦးမမောင်ကျော်က
ေးလေကြောက်တင်းလေကြောက်ရအောင်လို့မေးတာပေါ့ဗျာပြောပဲပြောစမ်းပါဦးခင်ဗျားလေဒါနဲ့ပဲကိုချစ်ဦးကဒီလိုဗျအရင်လင်မယားတွေတုန်းကမဲမဲကြီးကမတ်တပ်ရက်ပြတဲ့အခါပြတယ်အမွှေးဆုပ်ဖားနဲ့အကောင်ကြီးလိုလိုရေခနဲ့ကူးဖြတ်သွားတဲ့အခါမြင်းတဲ့သူတွေမြင်တယ်အိပ်ပျော်နေတဲ့အခါလဲခြေထောက်နှစ်ချောင်းဆွဲခါခြင်းခါတယ်တဲ့တခါခါလဲလူကြီးတဲ့ရင်လူမရှိတဲ့အခန်းမှာအရန်ကိုတောင်းကျမ်းတာတဲ့တစ်တာတွေကိုတပြုံပြုံတတိုင်းတိုင်းနဲ့ရွှေ့ပြစ်ပရင်ပေါက်တွေကိုဆွဲဖွင့်တတွေးထွေးခြင်းထွေးလှီကားများအမှတ်တမဲ့ဆင်းရင်နောက်ကနေပြီးတွန်းချလိုက်တာမှောက်ထိုးလဲတာပဲတဲ့လေအတော်ကျမ်းနေဆိုပဲဒါကြောင့်လဲထွက်ပြေးကြရတာပေါ့ဒီအခါမှာဥမမောင်ကျော်ကဟာဒါလိုတော့မဟုတ်ဘူးဗျကျွန်တော်တွေ့ရတာကတော့နုနုရင်ရင်ပဲစိုးစမ်းပါဦးကျွန်တော်လည်းမယုံပါဘူးဒါပေမဲ့မသိငါးစရာတွေတွေ့တာများတော့တဖြည်းဖြည်းယုံကျင်သလိုဖြစ်လာတယ်ဗျာဥမမောင်ကျော်ရဲ့စကားကိုဦးတင်ဖေကခင်ဗျားလိုတစ်ဖက်သက်အယူတန်တဲ့လူတော်မှယုံကျင်လာပြီဆိုတော့တော်တော်နားထောင်ကောင်းပါပဲကျွန်တော်ပြောမယ်ဗျဒါနဲ့ပဲဥမမောင်ကျော်ကပြောပါတယ်ညတိုင်းကျွန်တော်အိပ်ရာမှာချင်းအောင်ချထားတာရင်ခေါင်းအုံးတွေစောင်းနေအခြေပြက်နေတာရင်အမွှေးနဲ့တပြိုးနမ်းနေတာရင်အဲ့ဓာတွေဖြစ်တာတော့ကြာပါပြီလေကျွန်တော်ကလည်းမယုံတဲ့သူဆိုတော့အမှတ်တမဲ့ပဲနောက်ပြီးတော့ကောင်လေးကနောက်ထားတယ်လို့ထင်တာကိုဒီလိုနဲ့စုံစမ်းရင်းစုံစမ်းရင်းနဲ့မတင်ငါစရာတွေကတိုးတိုးပြီးလာတော့တယ်အခုတော့ဗျာပြောရမှာရှက်စရာကြီးပဲကောင်းကန်ရောက်ပြီထင်တယ်ကို့လူဆက်ပြောပါဗျာဖြတ်မထားပါနဲ့ကိုချစ်ဦးကဝင်ပြီးပြောပါတယ်ဒါနဲ့ဦးမမောင်ကျော်ကချင်းတော်နဲ့ရောက်လို့အိပ်ပျော်မယ်ဆိုရင်ပဲဖြတ်ခနဲ့လန့်လို့ရောမှုေးလိုက်တဲ့အနံ့ကလည်းစူးနေတာပဲကျွန်တော်အိပ်တဲ့တစ်ဖက်မှာအမြဲလူတယောက်ယောက်လာအိပ်နေတယ်လို့ထင်ရတယ်ထင်ရုံနဲ့မဟုတ်သေးဘူးတခါတလေများလူတယောက်ဆောင်ချုံအိတ်နေတာတည်တည်ချာချာကြီးမြင်ရတယ်လက်နဲ့စမ်းကြည့်တော့လည်းဘာမှမရှိဘူးကျွန်တော်လည်းစိတ်ဆွဲပြီးထင်တာပါလေလို့အေးအေးနေလိုက်တာပဲဒီလိုနဲ့ကိုချစ်ဦးနဲ့တနေ့ကျွန်တော်အိပ်ပျော်ရာကနေဖြတ်ခနဲ့နိုးပြီးညညောင်းရှိလို့လက်ဝဲဆောင်အိပ်ရာကနေလက်ရပဲလှည့်လိုက်တယ်တကယ်တည်းဗျာကျွန်တော်တပေးမှာသပင်ဖားလျားနဲ့တစ်ဖက်ကိုလှည့်ပြီးအိတ်နေတဲ့မိန်းမတယောက်ရဲ့ပုံသဏ္ဍာန်ကိုတွေ့ရတာပဲကျွန်တော်လည်းမြုံးဆူထိတ်လန့်ပြီးမှုန်ထူသွားတာပေါ့လူမျိုးဘဝအေးအေးချမ်းချမ်းလွတ်လွတ်လပ်လပ်နဲ့တနန်ချင်းချင်းနေတဲ့လူကိုဘဲကအပြက်ကောင်မလို့ဟာကရဲရဲညင်ညင်လာအိပ်ပါလဲပေါ့ဒေါပွားပြီးအဲ့ရကနေဆက်ခနဲ့ဆွဲထူဖို့လုပ်တယ်အဲ့လိုလဲလို့ရောမချောကဖြတ်ခနဲ့ပြောက်သွားရောဗျကျွန်တော်လဲတော်တော်ကိုအံ့ဩသွားတာပဲကိုချစ်ဦးရဲ့မိမပုံကတော့အလုံးပေါက်ခတ်တက်တော့မင်းသမင်ကလည်းအတော်ကောင်းမွန်ရတယ်မျက်နှာကတော့ဟိုဘက်လှည့်နေတော့ကောင်းကောင်းမမြင်ရဘူးဒီအခါမှာကိုချစ်ဦးကဒါဖြစ်လေခင်ဗျားပွားတာပေါ့ဒီလိုအဲ့ရထဲမှာရှင်တွဲပြီးဘယ်နှခါဆက်ပြောကြသလဲဗျဟာကိုချစ်ဦးကလည်းကြံကြီးစီရဗျာလူကအလိုလိုလန့်ပြီးတော့မတည်နေရတဲ့အထင်အလကားနောက်တာပါကဲဆက်ပြောပါဦးဒါနဲ့ပဲဥမမောင်ကျော်ကတခါတလေကျွန်တော်အိပ်ပျော်နေလို့အိပ်ရာထနေမြင့်အဲ့လိုအချိန်ဒီမှာခြေထောက်ကိုတယောက်ယောက်ကဆွဲလုံနှိုးလိုက်တယ်လန့်နှိုးပြီးတော့မျက်လုံးဖွင့်ကြည့်လိုက်တာနဲ့ခြေရင်းဘက်တကားပေါက်စီကိုရိတ်ခနဲ့ထွက်သွားတဲ့မိန်းမတယောက်ကိုမြင်လိုက်တာပဲမိန်းမကအသားဖြူဖြူအယံမောင်းကောင်းကောင်းဆူတီလုံးကြီးစိမ့်ပုတ်ပုတ်အယောင်ဝတ်ပြီးတော့သပင်ဖားလျချလို့ဗျာစပင်ရလေကောင်းကောင်းပဲခြေတလုံးသားထီကိုဝဲတယ်အရှိကြီးဒီစကားကြတော့ကိုချစ်ဦးကလူပြိုကြီးမျက်စီကြီးဗျာတရင်ကလေလျှက်စီးပြတ်တယ်လို့မြင်လိုက်တာတော့ဘဲအယောင်လုံးကြီးဝတ်တယ်စပင်ကဘဲထီရောက်တယ်ခရီးစစ်တွင်ညာပြောနိုင်တယ်ဗျာကြည့်ရတော့ဦးတင်ဖေခင်ဗျားလူကတော့မဟုတ်သေးဘူးနော်အားလုံးကဝေါကနေပွဲကြသွားတဲ့အတက်မမောင်ကျော်လေးရှက်သွားပါတယ်ဒါနဲ့ကိုဘကိုကကဲဆက်ပြောပါဦးဗျာခင်ဗျားရဲ့အိမ်သူကညာကကိုကိုရေနေမြင့်မာပြီးထားတော့လို့နှိုးပြီးဗားဆက်ဖြစ်လဲဟာခင်ဗျားတို့ကလည်းအားကြီးနောက်တယ်ဗျာကျွန်တော်ကတရေ6တာချင်းမတူလို့တရေ6တာမှဟုတ်ရဲ့လားလို့နှိုင်းရှင်ကြည့်ရအောင်ပြောပြနေတာပါဟုတ်ပါတယ်လေကိုဘကူကလည်းမနောက်ပါနဲ့ကောင်းကန်ရောက်မှဖြတ်ခနဲ့ပြတ်သွားအောင်မယ်ကဲပြောပါဦးဗျာဒါနဲ့ပဲဥမမောင်ကျော်ကကျွန်တော်ကလည်းဒါကိုတရေ6တယ်လို့အယူမရှိချင်သေးပါဘူးတရေတို့တစီတို့6တယ်ဆိုတာအများပြောသလိုပေါ့ဗျာကြောက်เสียကောင်းအောင်မဲမဲအကောင်ကြီးကမျက်လုံးကြီးလင်ကွင်းလောက်ပြူးလို့ရှာကြီးတွဲချလို့မဟုတ်လားအခုကျွန်တော်တွေ့ရတာတော့ခက်ရင်ရင်ပဲဒါနဲ့တရေ6တယ်လည်းမထင်မိပါဘူးစိတ်ကတော့မတန်မရှင်းဖြစ်နေပြီဒါပေမဲ့အမှုမဲ့အမှတ်မဲ့နေခဲ့တာပဲအဲ့လိုနေရင်လည်းကရင်ပေါ်မှာအိတ်တန်းအခုနာပြောသလိုတွေ့တွေ့နေရတယ်တခါတလေကျွန်တော်ကြောပြီးတော့ငုတ်တုတ်ကြီးထိုင်လို့တခါတလေလည်းကျွန်တော်ဘေးမှာလူမမြင်ရပဲဆောင်ကြီးဆွဲချုံလိုက်တာမြင်ရတယ်ကျွန်တော်ကခေါင်းအုံတက်ထားပြီးအုံးနေလို့ရှိရင်လေအပေါ်ဆုံးခေါင်းအုံးကိုလူမမြင်ရပဲဘေးကဆွဲယူလိုက်တယ်ဒီလိုနဲ့ဒီအကြောင်းကိုဘသူမှမပြောပဲကြိတ်ပြီးခံလာတာကြာတော့လေကြောက်တလို့လူရှိလာတယ်ဗျဒါကြောင့်ဘာမှမပြောပဲအိမ်မှာနေတဲ့ចောင်းသားလေးတွေကိုကျွန်တော်ဘေးမှာတင်းညတန်းရောက်ဆိုပြီးအလှဲနဲ့လာအိတ်ခိုင်းတယ်
ကောင်းလေးတွေကလည်းဆရာဆိုတော့အတူရှင်အေးရမှာကြောက်တာပေါ့လေဒါပေမဲ့ကျွန်တော်ဘေးကိုအမြဲလာပြီးနှောက်ရှက်နေတဲ့အတွက်အဖော်နဲ့အိမ်ရင်တက်တာကောင်းမှရဲ့ဆိုပြီးကျွန်တော်လည်းစီစဉ်ရတာပေါ့ဒါပေမဲ့ဗျာအဲ့ဒီတော့မှပူဆိုးတော့တာပဲကျွန်တော်ဘေးကိုလာအိတ်တဲ့ကောင်းလေးတွေဖြင့်ကောင်းကောင်းကိုမအေးရတော့ဘူးအိတ်ပြောင်မယ်လို့ရင်ကျောလက်ဝါးနဲ့ပုတ်တခါတလေခြေနဲ့ချောင်းဆောင်ဆွဲတခါတလေခေါင်းကဆွဲထူတယ်တခါတလေလည်းတွန်းချလို့ဂရင်အောက်ကိုလိမ့်ကြပါရောခံရတဲ့ကောင်းလေးတွေကအကြောင်းမသိပေမဲ့ကျွန်တော်ကတော့ရိတ်မိတာပေါ့နောက်တော့ကောင်းလေးတွေကိုအိမ်မက်ထဲမှာဒေါသထွက်နေတဲ့မျက်နှာနဲ့မိမကြီးတယောက်ကငါအိမ်ရနေလို့မအိမ်နဲ့ဆင်းသွားအဲ့ဒါလို့ဆိုပြီးနှင်းနှင်းနေတယ်လို့သူတို့ကအိမ်မက်တယ်ကျွန်တော်ကလည်းမအိမ်ဝင်တဲ့အကြောင်းကိုမပြောဝန်းညဘူးလေဒီတော့ကြက်ကြောက်နဲ့ပဲအိမ်နေကြတာခုတော့သူတို့လည်းကြောက်အားကြီးတာနဲ့မအောင်နိုင်တော့ဘူးဖွင့်ပြောကုန်ကြပြီကျွန်တော်လည်းဒီအိမ်မှာတရေရှိတယ်ဆိုတာအယုံကြည်ရှိလာပြီဒါကြောင့်ခင်ဗျားတို့ကိုဖွင့်ပြီးပြောတာပဲဗျာဥမမောင်ကျော်ရဲ့စကားဆုံးတော့ကိုချစ်ဦးကဒါကြောင့်လည်းအယူမတန်ပါနဲ့လို့အစကကျွန်တော်ပြောသားပဲဒါလည်းခက်ရင်ရင်ကလေးခြောက်တာပေါ့ဗျာအရင်လူတွေတုန်းကတော့အကြမ်းတိုက်ခံရတယ်ဒီနေရာမှာခင်ဗျားကံကအရင်လူတွေထက်ကောင်းတာပေါ့နော်နေအောင်ဗျကိုဘကိုကဖြတ်ပြီးပြောပါတယ်ဒီအကြောင်းကိုကျွန်တော်စဉ်းစားမယ်ဒီအိမ်မှာရှိတဲ့တရေကအရင်လူတွေကတော့လင်မယားစုံတွဲတွေဖြစ်လို့မြန်မြန်ဆင်းပြေးအောင်ခက်ချင်ချင်လှုပ်လှတာပေါ့အခုဥမမောင်ကျော်ကတော့လူပြိုကြီးမှုအများကြီးဖေဗာပေးပြီးရင်းရင်းကလေးလှုပ်ပြတာလားဟာကိုဘကိုပြောတာမှားတယ်အခုကိုမမောင်ကျော်ပြောနေတဲ့စကားထဲမှာကသူ့ကိုခြောက်တာမဟုတ်ဘူးစိတ်စိတ်တွေရေးရေးပေါ့တဲ့အိယာဝင်တဲ့အချိန်မှာချင်းတော်ကိုအတင်းချထားတယ်အတူလာအိတ်တယ်တပည့်ကလေးတွေလာအိတ်တာကိုအိမ်မက်နဲ့နှင်ချတယ်လူကိုယ်တိုင်တွန်းချတယ်ဆိုတာဒီဟာဘာသဘောလဲဗျကိုချစ်ဦးစကားဆုံးတော့ကိုဘကိုကတဟားဟားနဲ့ရေပါတော့တယ်ဟုတ်ပြီဗျရိတ်မိပြီကျုပ်တို့ရဲ့လူမျိုးចောင်းអុកសាជីឧបမောင်ចော်ကိုဒီအိမ်ကတရေမှာចែកနေတဲ့သဘောပေါ့ဗျာကျုပ်တို့လူမျိုးကြီးလည်းမစွန်မစွန်နဲ့စွန်မဲ့စွန်တော့တရေမှာနေပါလားဗျာဟာခင်ဗျားတို့တော်တော်နောက်တဲ့လူတွေဗျာလူကဖြင့်ចောက်တာနဲ့ဒီအိမ်မှာမနေဝုံဘူးအိမ်အစ်စ်ရှာပြီလို့ပြောမလို့ဘယ်နဲ့လာပြီးမတော်မတည့်တွေပြောနေမှမသိဘူးကဲဥတင်ဖေးကြီးဒီလူတွေကိုကြည့်ပြောစမ်းပါအောင်ဗျာឧបမောင်ចော်ကဥတင်ဖေးကိုအခုညီတောင်းတဲ့အခါတော့ဥတင်ဖေးကခင်ဗျားကလည်းဗျာခင်ဗျားဟာမကလည်းကဲကိုကဲတာ우ဒါနဲ့ဗျာကိုမမောင်ကျော်ကြီးခင်ဗျားစိတ်ကဆွဲလန်းလို့ထင်မြင်နေတာရောဖြစ်ချင်ဖြစ်နေပါဦးမယ်နော်အမလီမျိုးပိုင်မင်းကြီးကျွန်တော်စကားနဲ့ကျွန်တော်ပြန်မပတ်နဲ့ဗျာစိတ်အထင်နဲ့ကြောက်တာမဟုတ်ဘူးတကယ်ကိုအတက်မြင်ရတာကျွန်တော်တော့သိပ်မယုံကျင်ဘူးကိုမမောင်ကျော်ဦးတင်ဖေကထိုးသူပြောပါတယ်ကျွန်တော်ခင်ဗျားလို့ကိုယ်တိုင်မြင်ရရင်တော့ယုံမလားမပြောတတ်ဘူးကိုမမောင်ကျော်ကြီးဟာမျိုးပိုင်မင်းကတော့လာပြန်ပြီခင်ဗျားအတိပင်တစီတရေကိုယုံကြည်ယုံမယုံကြည်နေလေဒီအိမ်မှာတရေရှိတာအမှန်ပဲကိုချစ်ဦးကဝင်ပြောပါတယ်ဒါနဲ့ဦးတင်ဖေကကျွန်တော်ကလည်းဒီအိမ်ရတရေကိုကိုယ်တိုင်တွေ့ရမြင်ရမှယုံကြည်တာပဲကဲကဲခင်ဗျားယုံတာမယုံတာအသာထားစမ်းပါဗျာကျွန်တော်အိမ်မြန်မြန်ပြောင်းရအောင်အိမ်ကောင်းကောင်းတစ်လုံးကြည့်ငှားပေးကြစမ်းပါရှေ့လာမှဆိုပညာဝန်တောက်ကျောင်းလေးကိုလာစစ်တော့မယ်သူကလည်းပညာဝန်တောက်ဆိုပေမဲ့ကျွန်တော်တို့နဲ့တကြောင်းနေနေတာခင်နေတဲ့လူပဲလူမျိုးလဲလူမျိုးဆိုတော့အရင်မျိုးတုန်းကကျွန်တော်အိမ်မှာပဲလာတိုင်းတဲတယ်ဒီမျိုးလာလဲကျွန်တော်အိမ်မှာပဲတဲမှာဒါကြောင့်ဒီလထဲမှာအိမ်ကောင်းကောင်းရှာပြီးပြောင်းထားမှဖြစ်မယ်ဥမမောင်ကျော်ကဒီလိုပြောတော့ဥတင်ဖေကခင်ဗျားတို့ကြောက်ကြရင်လဲအိမ်မရခင်စက်ကြကျွန်တော်အိမ်ကိုလာအိတ်ကြပေါ့ဗျာဟာဟုတ်တယ်ဗျဒီပြင်အချိန်ဆိုမိမိပြပြောင်းနဲ့ကိစ္စမရှိဘူးထားအောင်ညအိတ်ရဝင်ရင်သိခတ်တယ်ဗျနင်းနင်းချင်ချင်အိတ်ရတယ်လို့မရှိဘူးအိပ်ပျော်နေတော့ငါ့ကိုဘယ်နဲ့လုံမလဲ။ဥပဲဖောက်စားသွားမလားဆိုပြီးတွေးပြီးလန့်နေရတယ်။အိပ်မပျော်ခင်ကလည်းကြောက်တာနဲ့တော်တော်မျက်စိမမှိတ်ဝုံဘူး။ဟောမျက်စိမမှိတ်လို့မျက်လုံးဖွင့်ထားရင်လည်းရှာတွေးလေးနဲ့တရေကောင်ကြီးများမြင်ရမလားဆိုပြီးလန့်နေရတယ်။အိမ်ရကောင်လေးတွေလည်းဒီအကြောင်းနည်းနည်းပါးပါးသိလို့အတော်ကြောက်နေတဲ့ပုံပဲ။ဥမမောင်ကျော်ကညင်ညင်ညူနဲ့ဒီလိုပြောလိုက်တာကိုတစ်ဖက်ခမ်းမှာရှိတဲ့စာကြည့်စပွဲမှာထိုင်ပြီးတော့စာကြည့်ရင်ဆေးရစကားကိုအမှတ်တမဲ့နားဆွင့်နေကြတဲ့เจ้าหน้าที่หายะคูมาแซ่ยีเลยพี่เจ็ดติ้งตะเพียงๆถ่าหนีจาบ่าโดดิเสียจี้อู้มะหม่องจ่อหาไอ้อึดไม่ยามีเสร็จจ้ามาเนาะญาไรเมမျိုးบ่ายอู้ติ่นเผ่ไอ้กูเสียตะเป็ดอาลงตั้วไอ้บีมะแน่มาตูรุไอ้เปลี่ยนลาบ่าดิญาตินี่อลุซินใหญ่มาเลยตูรุเยไอ้มาเยมูชูอุบซาเลยทมิ้นซาตอกจาบีดอไอ้กูกัดยုံญาตกัดบีเมษวยญาเนမျိုးบ่อมาเล่เป็ดลั้นชอกจายินไอ้อึดตะลงกูไล่ลั่นชาผุยเล่ชิบ่าดิဒီလိုနဲ့တနေ့သောညနေမှာမြို့ပိုင်ဥတင်ဖေးအိမ်၌ဆရာကြီးဥမမောင်ကျော်ဥတင်ဖေးကိုဘကိုတို့အပြင်းပြေပိုကာဆွဲနေကြစဉ်မှာပွဲစားကိုချစ်ဦးနဲ့အခြားမိတ်ဆွေတယောက်တို့ရောက်လာကြပြီးကိုချစ်ဦးက
အလိုဆရာကြီးခင်ဗျားအိမ်မှာမိမဧည့်သည်တယောက်ရောက်နေတယ်ဆိုဘယ်ကလဲဗျာခင်ဗျားတို့ဆွေမျိုးတွေရလားအတိမိတ်ဆွေတွေရလားဒါမှမဟုတ်ခင်ဗျားအဆက်လားဒီလိုရေရှုံးပါရှုံးနဲ့ပြောတော့မမောင်ကျော်ဟာဘာမှပြန်မဖြေနိုင်မဲပြုံပြုံကြီးကြည့်နေပြီမှခင်ဗျားလာလိုက်မှဖြစ်ဗျာပောက်ကရမေးခွန်းနေရပါလာပြီကျုပ်အိမ်တော်ကျုပ်မသွားတာညတိုင်းဒီထွက်လာတာအတိသာနဲ့ဘယ်ကဧည့်သည်လာမှလဲဒါနဲ့ကိုချစ်ဦးကဆရာကြီးရေခင်ဗျားဘာလို့ညတာလဲခင်ဗျားအိမ်မှာမိမဧည့်သည်ရောက်နေတယ်ကျွန်တော်လည်းမြင်ခဲ့တယ်ညနေချင်းဆိုင်အိမ်တွေကလည်းမြင်နေကြတာပဲဘာဖြစ်လို့ညာချင်းနေတာတော့ခင်ဗျားအထက်ပြီးဖုံးဖိချင်တာလားကျွန်တော်တို့ကလှောင်ခြင်းပြောင်းခြင်းလို့မေးတာမဟုတ်ဘူးနော်ခင်ဗျားရဲ့ဆွေမျိုးဧည့်သည်ဖြစ်ဖြစ်အဆက်ဟောင်းမဲဖြစ်ဖြစ်အခုလိုတရေချမ်းတဲ့အိမ်ကြီးမှာတယောက်တည်းပြစ်မထားပါနဲ့လို့ပြောချင်လို့ဗျာခက်လိုက်တာကိုချစ်ဦးရဲ့ခင်ဗျားကလည်းဇွတ်ကြီးပြောနေတော့တာပဲကျွန်တော်အိမ်မှာဘယ်ကဧည့်သည်မှမလာပါဘူးညဆိုရင်လည်းအိမ်တကားပြိပြီးအားလုံးတခြားသွားအိတ်ကြတာလေဒီအခါမှာကိုချစ်ဦးကသူနဲ့အဖို့ပါလာတဲ့သူကိုကြည့်ပြီးဘယ်နဲ့လဲဗျကိုအေးမောင်အခုညနေခင်ဗျားနဲ့ကျွန်တော်နဲ့ဆရာကြီးအိမ်ရှိရှောက်လာတော့အိမ်ရှိဘက်ဝရဏာမှာမိမတယောက်မှီထိုင်နေတာတွေ့ခဲ့သေးတယ်မဟုတ်လားကျွန်တော်ကတော့မျက်နှာချင်းဆိုင်အိမ်ကလူတယောက်ကိုမေးတော့เจ้าอุจีไอ้ตาเบ้เด้เอ้เด่ทินมาเด้เด้เอลูပြောတယ်မဟုတ်လားညတိုင်းအဲ့ဒီဝရဏာကိုထွက်ထွက်နေတာမြင်ရတာ၄၅ရက်ရှိပြီတယ်လေကိုချစ်ဦးရဲ့စကားကိုပါလာတဲ့အဖော်ကလည်းထောက်ခံတော့ဆရာကြီးဦးမမောင်ကျော်ဟာအတော်ကြီးပဲအံ့အားတင့်သွားပါတယ်တကယ်ပဲလားကိုချစ်ဦးသိတ်ဆန်းတာပဲဗျာကျွန်တော်တို့အိမ်ကိုအခုတလောအတွင်းဘဲဧည့်သည်မှမလာတာအမှန်ပါပဲဟာဒါဆိုရင်ဖြင့်ဟုတ်ပါတယ်လေကိုချစ်ဦးရေဧည့်သည်လာတာလိန်ပြောစရာမှတ်လို့လားလာရင်လာတယ်ပြောမှာပေါ့ခုတော့တကယ်ကိုမလာလို့မလာတဲ့အကြောင်းညင်းနေတာပဲဒီတော့ခင်ဗျားမြင်ခဲ့တဲ့မိမဘယ်အရွယ်လောက်ရှိပြီထင်တော့အရွယ်ကတော့အစိတ်30လောက်ပဲရှိအောင်မယ်ဘာဖြစ်လို့လဲဆိုတော့ကိုက်ကခတ်တနောင်ကိုဗျမျက်နှာတော့တိတိကျကျမမြင်ခဲ့ဘူးဝရဏာကိုမှီပြီးတော့လမ်းဘက်ကိုကြောပေးထိုင်နေတယ်သဘင်ကတော့ဖားလာချလို့ပဲလုံကြီးကလည်းအစိမ့်ပုတ်ရောင်ဗျလုံကြီးအစိမ့်ပုတ်ရောင်နဲ့သဘင်ဖားလာဆိုရင်တော့တခြားတွေးဖို့လူသေးလားဗျဟိုမီချောပဲပေါ့အေးဗျာဟုတ်မှာပါပဲဒါနဲ့ပြောရအောင်မင်းနေပုံထိုင်ပုံကခက်မှန်မှန်ဗျာခင်ဗျားအိမ်ပြောင်းမဲ့လောက်တာတကြောင်ညညအိမ်မကက်တာတကြောင်ကြောင့်ထင်ပါတယ်ညနေတိုင်းဒီလိုထွက်ထွက်ထိုင်နေတာကိုအရက်ထဲကအားလုံးမြင်နေကြတယ်ဧကန်ကတော့ရေးစားဘူးမိနေပြီထင်တယ်ဟာခင်ဗျားကတော့နောက်ပြီဗျာမြို့ပိုင်ဥတင်ဖေကတရေကိုများစွာကြည့်ကျင်နေတာနဲ့ပဲလာဗျာကျွန်တော်တို့လမ်းလျှောက်ရင်းနဲ့တစ်ခေါက်လောက်သွားကြည့်ကြမယ်ဒီလိုပြောပြီးတော့အားလုံးပဲလမ်းလျှောက်ထွက်လာကြပါတယ်ဆရာဦးမမောင်ကျော်ရဲ့အိမ်သားကိုရောက်တော့အခြားအိမ်တွေဟာမိခွက်များထွန်းထားပြီမယ်လေ။သူတို့ရဲ့အိမ်ကတော့စောစောစီစီထမင်းစားပြီးတော့ခတ်ထွက်လာတဲ့အတွက်အိမ်ထဲမှာမှောင်နေမယ်မယ်ရှိနေပါတယ်။အပြင်ဝရန်တာကလေးကတော့အခြားအိမ်တို့ကမီးရောင်ကြောင့်လင်းတဲ့နေရာလင်းပြီးမှောင်တဲ့နေရာကွက်လို့မှောင်နေပါတယ်။မြို့ပိုင်ဦးတင်ဖေးဆရာကြီးဦးမမောင်ကျော်နဲ့တကွာအတူလာသူတွေဟာကြောက်လန်းပေါ်ကအိမ်ကြီးရဲ့အခြေအနေကိုစောင့်ကြည့်နေကြပါတယ်။နည်းနည်းမှောင်သွားတာစိုးတယ်ဗျ။ကိုချစ်ဦးကညင်းညူလိုက်တော့ဦးမမောင်ကျော်ကတစုံတစ်ခုကိုမြင်လိုက်တာနဲ့ဟောဟိုမှာကိုတင်ဖေးကြည့်ပြုဝရဏာမှာမဲမဲကြီးနဲ့ငုတ်တုတ်တွေ့လားဒီလိုပြောတာမို့အားလုံးဦးမမောင်ကျော်ပြရာကိုစိုက်ကြည့်ကြပါတယ်ထိုနေရာမှာအလင်းရောင်ကလေးပျောက်ကြားကျနေပြီးတော့အရှိတ်ဘက်ဝရဏာကိုကြောပိလျက်ထိုင်နေတဲ့မဲမဲတံတန်တစ်ခုကိုတွေ့မြင်ရပါတယ်တံတန်ကတော့မလှုပ်မရှားကြောက်ရွံ့များလို့ငြိမ်သက်လျက်ရှိပြီးသပင်ဖားလာခဲ့သူသောအရာဟာလေထဲမှာအနည်းငယ်လှုပ်ရှားလျက်ရှိတာကိုတွေ့ရပါတယ်ကဲဦးတင်ပြီမြင်ပြီလားဗျို့ဟောမဲမဲတော့မြင်တာဗောဒါပေမဲ့ဒီမဲမဲဟာဘာမဲမဲလဲမဲမဲမြင်နိုင်တည်းရဲဆိုရင်မခက်ဘူးလားတကယ်လို့ဒီဝဏ္ဏနာမှာစောစောကအဝတ်ဖြစ်စီအချားအရာတခုဖြစ်စီတင်နာမယ်လေဗျာအဲ့ဒါလွင့်နေတာရောမဖြစ်နိုင်ဘူးလားဟာဦးတင်ပြီခင်ဗျားလည်းကျွန်တော်လိုလူစားပဲထင်ပါတယ်ဒါနဲ့ကိုချစ်ဦးခင်ဗျားစောစောကမြင်ထားတာဒီနေရာပဲလားဟုတ်တယ်ဒီနေရာမှာဒီအတိုင်းထိုင်လို့ပဲကဲဒါဆိုတည်းရဲမှတည်းရဲအစ်စ်ကျွန်တော်ကဒီမြို့သားမှုចောင်းကော်မတီလေးဖြစ်နေတော့ကိုចောင်းကဆရာကြီးရဲ့လို့အိမ်မငှားခင်နေရကောင်းစေခြင်းလို့ဒီအိမ်မနေပါနဲ့လို့ပြောတာဒါကိုခင်ဗျားတို့ကဇွတ်နေတဲ့အတွက်ကျွန်တော်လက်လျှော့လိုက်ရတာအခုတော့ဘယ်နဲ့ရှိစားဆရာဒီတစ်ခါထပ်ပြီးနေဝင်သေးလားပွဲစားကုပ်ပါကူကမေးတော့ဦးမမောင်ကျော်ကတော်ပါပြီဗျာမနေဝင်ပါဘူးဒါကြောင့်လည်းအိမ်သစ်တလုံးမြ мян ရှာပေးပါလို့ကျွန်တော်ပြောနေတာဒီအခါမှာကိုချစ်ဦးကအော်မိတော့မလို့ဗျာကျွန်တော်ကိုအင်းမောင်နဲ့လာခဲ့တော့ကအိမ်သစ်တအိမ်တွေ့လို့ပြောပို့လာတာဗျာအဲ့ဒီအိမ်ကတော့ကောင်းနေဗျာကျဲကကျဲပါတပိနဲ့လေဟာဒါဖြင့်နေရကြတာပဲကိုချစ်ဦးမနေ့ဖြန်အပြီးငှားဗျာတခါတည်းရွှေ့လိုက်တော့မယ်အခုတော့ကျွန်တော်တို့မှာအိတ်တော့တအိမ်စားတော့တအိမ်ဆိုသလိုဖြစ်နေပြီ
တပည့်ကောင်းလေးတွေလည်းပြင်းမှန်းလာပြီ။ဒီလိုနဲ့ပဲမိတ်ဆွေတစုလည်းကြောင်လန်းဘော်ကနေစကားတပြောပြောနဲ့မြို့ပိုင်ဥတင်ဖိန်နေအိမ်ဘက်ကိုပြန်ခဲ့ကြပါတယ်။နောက်တနေ့မှာကျောင်းအုပ်ဦးမမောင်ကျော်ကအိမ်သစ်ကိုငှားရမ်းပြီးအပီစီပြောင်းရွှေ့နေထိုင်ကြပါတယ်။အိမ်ဟောင်းကြီးဟာလူနေမရှိတော့တာမို့တကားတွေပိတ်ပြီးရှေ့ကထက်တိတ်ဆိတ်မှောင်မဲလျက်ကြံရစ်နေပါတယ်။ဦးမမောင်ကျော်နောက်ထပ်ငှားနေတဲ့အိမ်ဟာရှေ့နီးတူလူပြိုအရာရှိမိတ်ဆွေများစုရုံးရောက်ရှိကြပြန်ပါတယ်။ဦးမမောင်ကျော်ဟာအိမ်ဟောင်းကြီးကတရေကိုအယိုးဆွဲအောင်ကြောက်နေပါတယ်။မိတ်ဆွေများကတော့ခင်ဗျားတလောက်တရေကိုကြောက်မနေပါနဲ့။ခင်ဗျားကိုတရေကမုန်းလို့ထိတ်လန့်စရာအကောင်အထည်ကြီးပြနေတာမှမဟုတ်ပဲ။သူ့ခင်ဗျားချစ်ရှာလို့မြူတလူစတယ်လို့လေလုပ်တာပါ။တလောက်လေအသေးမကြောင်စမ်းပါနဲ့။ဒီလိုပြောင်ဆောင်ကြတဲ့အခါဒီမှာဦးမမောင်ကျော်ကအမလီမုန်းလို့ဖြေးချောင်းရင်ကျွန်တော်တလောက်မကြောက်ဘူး။နှစ်ကိုရှင်တွဲပြီးအိပ်ရာထဲမှာလလပြနေတာကြီးကိုခေါင်းတစ်ပန်းကြီးသွန်းအောင်ကြောက်တယ်ဗျာ။ထို့သူပြန်ပြောတတ်ပါတယ်။မျိုးပိုင်ဥတင်ဖေးကတော့မချေမနှက်တယ်လို့ ਨੇ စမ်းမအောင်ကိုမမောင်ကျော်ရဲ့ခင်ဗျားတလောက်ကြောက်နေတာတကယ်ပဲမြင်ရလို့လားအမလီကိုတင်ဖေးရဲ့ကျွန်တော်လဲအစကအယုံကြည်မရှိတဲ့ကောင်ဗျတကယ်တွေ့ရမြင်ရလို့လန့်နေတာပေါ့ဟုတ်ပြီတွေ့ရတယ်ထားအောင်ဒီလိုတရေတစီဆိုတဲ့အကောင်ကြီးကလူကိုဘာများထိခိုက်ပုတ်ပြဲသွားအောင်လုပ်နိုင်လို့လေကိုမမောင်ကျော်ရဲ့ဥတင်ဖေးနဲ့တော့ခက်ပြီဗျလူကိုထိခိုက်ပုတ်ပြဲသွားအောင်လုပ်တာကဆေးကုလို့ရတယ်မျိုးပိုင်မင်းရဲ့ထိတ်လန့်ပြီးစိတ်နှလုံးကိုထိခိုက်ပောက်ပြဲသွားအောင်ခြောက်ရင်တော့တခါတည်းသွေးပြက်ပြီးယူးရင်ယူးမယူးရင်လည်းမလကာပင်ခေါင်ပြားကိုတက်သွားတော့တာပဲကျွန်တော်တော့တွေးချင်စမ်းပါပြီဗျာဥတင်ဖေကအန်ကျိတ်ပြီးတော့မချေမနဲ့ပြောနေပါတယ်ဒါဖြစ်လေဥတင်ဖေရဲ့တွေးချင်ရင်မခဲရင်မအောင်အဲ့ဒီအင်ကြီးသွားကြတာပေါ့ဟောသွားရင်တွေးမှာမို့လားဗျာဩလာသမျှခြောက်လွှတ်နေတာဗျာသွားရင်တွေးမှာပေါ့ဗျာခင်ဗျားကဘာလို့ဖို့တွေးချင်တာလဲကိုမမောင်ကျော်အားကြလို့လားတရေမအောင်သွားပြီးလူပြိုလှဲ့မလို့လားခင်ဗျားတို့လူပြိုကြီးတွေကခက်ပါသေးတယ်ဗျာလူပြီကလူမတွေကိုပိုးလို့အားမရတာနဲ့တစီပြီကတရေမတွေကိုသွားပိုးအောင်မလို့လားဦးပေါက်ပြီးတည်သွားမယ်တော့အတက်မရဲနဲ့ကိုမကူကအရေရှမ်းသွေးပြီးတော့ပြောလိုက်ပါတယ်ဒါနဲ့ပဲဥတင်ဖေးကကျုပ်လူဖြစ်ကလေးကတရေတို့တစီတို့ဆိုတာမတွေ့ဘူးလို့ဗျာတခါတော့မြင်မှုတယ်ဆိုရင်ကြည့်ကျင်တာပေါ့ကြည့်ကျင်လဲကြွားပေါ့ဗျာကိုမိချောကတော့အစင်သင်း welcome ပါတဲ့သွားမယ်ဗျာဒီလောက်တော့ရှိတာဒီနေ့ညောကျွန်တော်တယောက်ထဲအဲ့မှာသွားအိမ်မယ်ဟာခင်ဗျားသွားရင်ကိုမမောင်ကျော်ကဂျင်းနဲ့ပါမလားသူ့အဆက်ကိုကြာခူရာကြာမနေဘူးလားဒီလိုကိုဘကိုကပြောင်းပြောလိုက်တော့ဆရာကြီးဦးမမောင်ကျော်ကအနာဘော်ဒုတ်ကြတယ်လို့မခံမရနိုင်ဖြစ်လာပြီခင်ဗျားတို့လိုမပြောနဲ့ဗျအလကားထိုင်နေရင်ကျွန်တော်နာမည်ပြက်နေအောင်မယ်ဟုတ်သားပဲကိုဘကိုရာသူ့ခင်ဗျားလူပြိုအသေးဆက်ဆက်ကလေးတပုတ်လေးလည်းမပြောပါနဲ့ကဲခင်ဗျားတို့စကားမများကြနေတော့ဒီညကျွန်တော်တယောက်ထဲသွားအိပ်မယ်ဦးတင်ဖေကစိတ်အားထက်သန်စွာပြောလိုက်တော့ကိုဘကူနဲ့ကိုချစ်ဦးတို့လည်းမိကိုရေနဲ့တက်လိုက်တယ်လို့ငြိမ်းသွားကြပါတယ်ဒီနောက်မှပဲအတီပေါက်နဲ့တကယ်သွားမလို့လားမြို့ပိုင်မင်းရဲ့ကျွန်တော်တို့ကနောက်ပြီးပြောနေတာပြီးတော့ခင်ဗျားနောက်နေတယ်မှတ်လို့ပြန်ပြီးဟာတလုပ်နေတာနော်တကယ်တော့မသွားပါနဲ့တောင်းမှန်မရစေမတော်လို့လမ်းဖြန့်ပြီးခင်ဗျားသိရင်ခင်ဗျားကြိတ်ပူးနေတဲ့အပြိုတွေငိုပြီးချန်ရစ်နေပါဦးမယ်ဥတင်ဖေးကိုအမျိုးမျိုးတားပေမဲ့လေတစေတရေဆိုတာကိုအလွန်မြင်တွေ့လို့လှတဲ့ဥတင်ဖေးဟာတကယ်ပင်တယောက်တည်းသွားအိမ်ရန်ဆုံးဖြတ်လိုက်ပါတယ်ဒါကြောင့်မို့ည10နာရီထိုးတဲ့အခါတော့အားလုံးပဲအိမ်ဟောင်းကြီးရှိကိုလိုက်ပို့ကြပြီးအိမ်ကြီးဟာအိမ်ရှင်တွေကတော့ခတ်ထားတဲ့အတွက်ကြောင့်လှေကားမှမတက်နိုင်တာနဲ့အိမ်ရှိပတင်းပေါက်ကနေကြော်ဝင်ရပါတယ်ဥတင်ဖေးကလက်နှိပ်တက်မိတခုဖျောင်းနိုင်တထုပ်မိချင်းနဲ့ secret တန်မှုတခုတို့ကိုသာယူလာပါတယ်အိမ်ရနေရမရှိတာမို့အိမ်နီးနာချင်းအသည့်အိမ်တအိမ်ကနေခေါင်းအုံးတစ်လုံးဆောင်တစ်ထည်နဲ့တင်ပြူဖြာတစ်ချက်ကိုလှမ်းပြီးတောင်းယူရပါသေးတယ်။မောင်မောင်ကြောင်နဲ့တကွာလိုက်ပို့ကြတဲ့မိတ်ဆွေတွေဟာလည်းပြန်သွားကြပြီးတော့မနဲ့ကြရင်ဘလို့ကြားရမလဲလို့တကယ်ကဲနားဆွင့်နေကြပါတယ်။အရက်ထဲမှာလည်းမြို့ပိုင်ဥတင်ဖေးတရေနဲ့တွေ့ရင်တယောက်ထဲလာအိတ်ချောင်းတူတူတိတ်တိတ်ညာတွင်ချင်းသတင်းပြန့်နှံ့သွားပါတယ်။ဥတင်ဖေးကတော့မှောင်အတိပြီးတဲ့အိမ်ကြီးထဲမှာတေတုံတေနာလင်းနေတဲ့ဖျောင်းနိုင်မိကလေးနဲ့secret တလေးပြီးတလေးတော့ကအဲ့ရမှာလှဲရင်တရေအချောက်ကိုစောက်ညှော်လျက်ရှိပါတယ်ဥတင်ဖေးရဲ့ဆန္ဒဟာတစီတရေကိုမြင်မှုလိုခြင်းတစ်ခုကိုအာယုံထားနေသူဖြစ်တာမို့ကြောက်ရွံ့ထိတ်လန့်ခြင်းမရှိညနဲ့တကောင်ထိမျော်လင့်နေမိပါတယ်ဒီလိုနဲ့လေတရေရဲ့အစအနကလေးကိုတော့မမြင်ရပဲညကနေ့တီထက်နဲ့လာမှဥတင်ဖေးလည်းအိမ်မောကြပြီးမနေ့6နာရီထိုးမှပဲနိုးပါတော့တယ်ဘယ်မှလဲဗျာခင်ဗျားတို့တရေဘာမှလည်းမရှိဘူးဒီလူတွေအလကားကြံဖန်ပြီးကြောက်တတ်တာပဲဥတင်ဖေးရဲ့စကားကိုကြားရသူတွေဟာအတော်ကိုအံ့ဩနေကြပါတယ်အိမ်ပိုင်ရှင်များကလည်းမိမိတို့ရဲ့အိမ်ကိုတရေရှိတယ်လို့နာမည်ကြီးနေတာကိုမ
မျိုးပိုင်မင်းကိုယ်တိုင်စုံစမ်းပေးခြင်းဖြင့်တရေမရှိကြောင်းသိရတယ်ဆိုပြီးကျေးဇူးပင်တင်လျက်ရှိကြပါတယ်ဥမမောင်ကျော်နဲ့ကိုဘကိုကိုချစ်ဦးတို့လူစုဟာသူတို့ဘက်ကနေစကားညင်းမထွက်ပဲငြိမ်နေကြရပါတယ်ဒီလိုနဲ့ပဲများမကြာမီရက်အတွင်းမှာပဲကျောင်းဥဆရာကြီးဥမမောင်ကျော်နေအိမ်ကိုပညာဝန်ထောက်လာရောက်တဲခိုးပါတယ်ပညာဝန်ထောက်ဟာ၎င်းတို့နဲ့ခင်မင်နဲ့မိတ်ဆွေဖြစ်တဲ့အပြင်အိမ်ရှင်ရောဧည့်သည်ပါသားများမရှိတဲ့လူမျိုးကြီးများဖြစ်တဲ့အတွက်တဟာဟာတဝါဝါနဲ့ပျော်ပါးစားတော့ကြပြီးမျိုးပိုင်ဥတင်ဖေးပွဲစားကိုချစ်ဦးចောင်းကော်မတီကိုဘကိုရူဟာလဲခါတိုင်းနီးတူလာရောက်လဲပက်လျက်ရှိနေကြပါတယ်ပညာဦးနောက်မှာပါလာတဲ့ဓမင်းချက်ကလားအစီကံဟာမတရာစီလူမျိုးဖြစ်ပြီးတော့ကလားပြည်ကနေရောက်စားဖြစ်တာမူမြန်မာစကားကိုလုံးလုံးနားလည်သူမဟုတ်ပဲကလားစကားနဲ့အင်္ဂလိပ်စကား6တိ6ချက်လောက်တာတတ်ပါတယ်ဓမင်းဟင်းအချက်ပြုတ်ကအတော်လက်ရကောင်းသူတယောက်ဖြစ်တယ်လို့ပညာဦးကမကြာခဏပြောတတ်ပါတယ်ထိုနေ့အဖို့မှာလဲမိမိတပည့်လက်ရာကိုပြကျင်နာကားတကြောင်အင်းရှင်ဥမမောင်ကျော်နဲ့တကွာမြို့ပိုင်ဥတင်ဖီအစတဲ့မိတ်ဆွေတွေကိုမိမိကပင်ညစာတဲခင်းကျွေးမွေးလိုတဲ့အတွက်စောစောကဖိတ်ကြားထားတာမူအိမ်မှာမိတ်ဆွေတွေအတော်ဆုံးလင်းနေပါတယ်ထမင်းမစားမီစကားဝိုင်းကောင်းပြီးရဲစရာတွေပြောပြီးတသောသောနေကြတဲ့အတွက်တော်တော်နဲ့ညစာဆိုင်ရန်သတိမရပဲဖြစ်နေကြပါတယ်နောက်မှပဲပညာအုပ်ကကိုမမောင်ကျော်ထမင်းစားဖို့တော့အချိန်ရောက်ပြီထင်တယ်ထမင်းပြင်ဖို့ကျွန်တော်တပည့်ကိုသွားပြောခိုင်းပါအောင်ဗျာဒီလိုပြောတဲ့အတွက်ဥမမောင်ကျော်ရဲ့တပည့်ចောင်းသားကထမင်းချက်တဲ့ကလားလေးကိုခူးခတ်ရန်သွားရေးအကြောင်းကြားပါတယ်ဒီလိုအကြောင်းကြားပြီးတော့တပည့်ចောင်းသားလေးကအတန်ကြာမှပြန်လာပြီးဆရာကြီးဥမမောင်ကျော်ကိုဘယ်သွားမှမသိဘူးဗျစားပွဲရတော့အဆင်သင့်ပြင်ပြီးသားပဲမိဖို့ထဲမှာလဲဟင်းအိုးတွေအားလုံးချက်ပြီးခူးယုံမဲရှိတော့တယ်ဒီလိုပြောမှပညာအုပ်ဟာမိမိတပည့်ကိုဒီကောင်ဘယ်များထွက်သွားပြန်ပါလိမ့်နော်ကစော်များသွားဆုပ်လေသလားကဲကွယ်ចောင်းသားဒီငါတပည့်ကလားလေးကိုလိုက်ပြီးရှာကြည့်စမ်းပါဦးဒီလိုဆိုတဲ့အတွက်ចောင်းသားများလည်းတပည့်ကလားလေးကိုတကြောကြောអော်ဟစ်ပြီးဟိုဟိုဒီဒီလိုက်ရှာနေကြပါတယ်ထိုအခိုက်မှာပြင်းထန်ဆူးရှားတဲ့အပုံနှံကြီးဟာဥမမောင်ကျော်တို့လူတစုရဲ့နှာခေါင်းဝကိုထိုးဝင်လာတဲ့အတွက်တယောက်ပြီးတယောက်နှာခေါင်းရှုံ့ကြပါတယ်ဟာဗျာနံလိုက်တာပြည့်နေအနံ့ကြီးမှမသိဘူးဒီလိုရှုံ့မဲ့ရင်တယောက်ကပျော်ပြီးနောက်တယောက်ကလည်းဟုတ်ပါရဲ့ဗျာနံလိုက်တဲ့ပုံစော်ကြီးအမလေးလူသေးပုံနှံကြီးလိုပဲဆိုးလိုက်တဲ့အနှံ့နဲ့ကြွက်သေးပုံများလားကြွက်သေးပုံဆိုရင်လဲစောစောတည်းကနန်းနေမှာပေါ့ဗျာဟေးဥတင်ဖေးခင်ဗျားမှုေးလို့ရှူနေတာလားနှာခေါင်းပိတ်ထားလိဗျာဒီလိုအပုံနှံ့မျိုးကအညော်ထက်ဆိုးတယ်ဒီအခိုက်မှာအိမ်တော်ဖေးမိဖို့စီကနေစူးစူးညံ့ညံ့အတန်များပေါ်လာပါတယ်ဟောတွေ့ပြီတွေ့ပြီဘာဖြစ်လို့ပါလဲဆွဲယူကြည့်စမ်းတေများတေနေသလားမတေပါဘူးသတိမိတ်နေတာပါဆရာကြီးဆရာထမင်းချက်ကလားလေးကဒီမီးဖို့အောက်မှာလဲနေတယ်တပည့်လူငယ်တယောက်ကလာပြောတာနဲ့ပညာအုပ်နဲ့ဧည့်သည်တစုဟာနောက်ဖေးကိုကြပြကြရလိုက်လာကြပါတယ်ထမင်းချက်ကစကားမီးမရပဲနေရာမှာအမြုပ်တစီစီနဲ့တက်နေတာကိုတွေ့ရပါတယ်ဘာများဖြစ်တာလဲအိမ်ထဲကိုပွေယူခဲ့ကြဒီလိုပြောတဲ့အတွက်တပည့်များလည်းထမင်းချက်ကလားကိုပွေယူလာကြပြီးတော့နှိပ်သူနှိပ်နှာနှက်သူနှက်နဲ့ပြာလောင်ခတ်နေကြပါတယ်ကိုချစ်ဦးကတငယ်တယောက်ကိုစီးစရာအခေါ်လှုပ်ပါတယ်ဒီလိုဝိုင်းအုံမီနှိမ့်နေနေကြတာမို့အတက်ကြပြီးပြူတီပြူတောင်းတောင်ကြီးမြောင်ကြီးဖြစ်နေပါတယ်ပညာအုပ်ကလည်းကလားစကားနဲ့မင်းဘာဖြစ်တာလဲသတိရရဲ့လားဒီလိုမေးတာကိုမေးတာကိုမဖြေပဲတွေ့တွေ့ကြီးစိုက်နေပါတယ်ထို့အတွင်းမှာအပုတ်နှံ့ကြီးဟာလည်းထောင်းကနေဝင်လာပြန်ပါတယ်အိမ်သားများဟာလည်းစိုးဝါးနံစောလာတဲ့အပုတ်နှံ့ကြီးကိုမခံမရနိုင်တဲ့အတွက်နှာခေါင်းတရှုံရှုံနဲ့လက်ကင်ပေါ်အဖြစ်နှာဝါကိုပိတ်ဆို့နေကြရပါတယ်ကလားလေးလည်းပြူတီပြူကြောင်ကြည့်နေရကနေဆရာကြီးဥမမောင်ကျော်ကိုမြင်တာနဲ့တပြိုင်နက်ပဲလက်နှစ်ဖက်ကိုမျက်နှာအုပ်ပြီးတရှုပ်ရှုပ်ငိုပါတယ်။ကြည့်နေသူတွေဟာကလားလေးငိုတာကိုအကြောင်းသားနားထောင်နေမိပါတယ်။ဒီနောက်အာရပါရငိုနေရကနေမျက်နှာကလက်ဖွားကိုခွာလိုက်ပြီးဆရာဥမမောင်ကျော်ရဲ့ခြေထောက်ကိုလက်ပြင်ဖက်ပါတယ်။ရှင်လေရှင်အမှန်တန်ရက်ဆက်တဲ့လူပါလား။ကျမကိုမတနာလို့ပြစ်ထားခဲ့တာလားယင်။ရှင်ရက်ဆက်ပေမဲ့ဒီကောင်မကတော့မနေနိုင်မထိုင်နိုင်ကြိုက်ပြီလို့အရှက်မရှိလိုက်လာခဲ့ရတယ်တော့။ဒီလိုနှခမ်းတလန်ပန်းတလန်နဲ့မြမမိမတယောက်ရဲ့အတန်ဖြင့်ပြက်ပြက်တသားကြီးပြောလိုက်တဲ့အခါအားလုံးအံ့အားကြီးတင့်ပြီးတယောက်မျက်နှာတယောက်ကြည့်နေကြပါတယ်။ပညာအုပ်ကတော့မြမစကားလုံးလုံးမတက်တဲ့မိမိတပည့်ဟာမြမစကားပြက်ပြက်တသားကြီးပြောလိုက်ရုံမကအတန်နီအနံ့အထားလေးယူလေးသိန်းဟာကလားတန်အလင်းမပါပဲမြမမိမတူရဲ့အတန်ပေါ်ထွက်လာတဲ့အတွက်အံ့ဩခြင်းကြီးမကအံ့ဩနေပါတယ်။ကျမတို့အိမ်ကိုပြန်ပြောင်းခဲ့ပါရှင်။ရှင်ကိုကျမဘယ်နဲ့မှမလုပ်ပါဘူး။ရှင်တို့အိမ်သားတွေကိုလည်းဘသူကိုမှမချောက်လန့်တော့ပါဘူး။ရှင်မရှိရင်ကျမလွမ်းလုံလို့ပါအကူရဲ့။
အကိုစီကိုလိုက်လာခြင်းပေမဲ့အထက်ကနှက်ကြီးတွေကခွင့်မတားလို့မလာဝတ်မှုတော့လာခြင်းတို့စောင့်နေတာကြာလှပြီဒီနေ့မှပဲကန်နေတဲ့သူကိုဝင်ပူးဖို့အခွင့်ပေါ်တော့တယ်အကိုကြီးဒီလိုထန့်တော်နေတဲ့အတွက်အเจ้าကိုတီးပြီးဖြစ်တဲ့လူတစုဟာငိုအားထက်ရေအားတန်ဆိုသလိုတခိခိရှိကြပါတယ်ဥတင်ဖေကမိမိသွားစဉ်ကမတွေ့ရပဲယခုမှလာပြီးပူးပြောနေတဲ့တရေမကိုအံ့ဩမဆုံးနိုင်အောင်ရှိပြီးတရေတစီကိုလည်းအယုံကြည်ရှိလာပါတော့တယ်ဥမမောင်ကျော်ကတော့အများရေသလိုမရေနိုင်ရှက်လဲရှက်ကြောက်လဲကြောက်နဲ့အသက်ရှူကြက်နေတော့ပညာဥက္ကဘာမှမသိသေးတာမူငေးတီငေးကြောင်ဖြစ်နေပြီဘာလဲဗျာဘာရေကြတာလဲကျွန်တော်တပည့်ကမြန်မာစကားမပြောတတ်ပဲနဲ့ဘာဖြစ်လို့ပြောနေတာပါလဲသိရင်ပြောကြစမ်းပါအောင်ခင်ဗျားတို့ဘာကြီးဖြစ်နေတာလဲဒီလိုမရမကမင်းနေတော့ဥတင်ဖေလဲမနေတာတာမို့တရေမအကြောင်းကိုအတူချုံပြီးပြောပြရပါတယ်တရေမကတငုံငုံတရေရေကိုမမောင်ကျော်ကလည်းရှက်ရှက်နဲ့ဒေါသထွက်လာပါတယ်ဟဲ့တရေမသွားနေငါ့ကိုအရှက်တက်တက်လာခွဲတာငါအိမ်ကအခုထွက်သွားဒီလိုကျင်းဝါမှန်မဲတဲ့အတွက်အမလီရက်ဆက်ပါရှင်ရက်ဆက်ပါရှင့်ကိုချစ်မိလို့ရှင့်စကားနားထောင်တဲ့အနေနဲ့ကျမအိမ်ကျမပြန်မာတော့မယ်တနာသဖြင့်သာကျမအိမ်ကိုပြန်ပြောင်းခဲ့ပါကျမလေးအခုကနေတိုင်းမြင်နေရရင်ကျေနပ်ပါပြီနော်ဒီလိုပြောပြီးတစ်ချက်မျှတန်းဝေကတရေပူးနေရကထွက်သွားပါတယ်ထမင်းချက်ကလာလေးလဲပဂရိအကောင်တိုင်းထထိုင်တော့ပညာဥက္ကတပည့်ကိုကြည့်ပြီးမင်းကဘာဖြစ်သွားတာလဲဒီအခါမှာကလားလေးကသူ့တို့ရဲ့ဘာသာစကားနဲ့ပဲကျွန်တော်ထမင်းဝဲပြင်မယ်လို့အိမ်ထဲကိုကူးလာမှာနောက်ကျောကိုဖြတ်ခနဲရိုက်လိုက်တာနဲ့လှည့်ကြည့်တာပေါ့အမွှေးစုပ်ဖားရှာကြီးတွဲလဲကျနေတဲ့တရေကြီးကိုမြင်ပြီးလန့်ပြီးမေ့တယ်လို့ဖြစ်သွားတာဗျာအဲ့ဒီမှာတရေကောင်ကြီးကဘုံငနဲ့ကျွန်တော်ကိုပေါ်ခွစီလိုက်တာတိလိုက်တယ်နောက်ဘာဖြစ်မှန်းမသိတော့ဘူးသခင်ရဲ့ထိုကဲ့သို့ပြန်ပြောတာကိုကြားရပါတယ်ဖဲနေတော့ဦးတင်ဖေခင်ဗျားသွားတော့တော့အတွေ့မခံဘူးခုမှမတ်ချော်ကငိုတရောရေတရောနဲ့လိုက်လာတာထောက်ရင်လူပြိုချင်းအတူတူသူကကိုမမောင်ကျော်ဦးမှပို့ပြီးမြစ်တာထားခဲ့တဲ့သဘောပဲဗျာဒီနေရာမှာတော့ဦးတင်ဖေထက်ကိုကျုပ်တို့ចောင်းអុសសាជីကဆွနေဗျာဒီလိုနဲ့ပဲအိမ်ထဲမှာအပုံနဲ့ကြီးထွက်လာတိုင်းသမင်းချက်ကလာလေးဟာမကြာခဏတရေပူခံရပါတော့တယ်ပယောကနိုင်တဲ့ဘုန်းကြီးများထံကရေမန်းများအဆောင်လက်ဖွဲ့များပင်ရှာထားပြီးတရေပူတိုင်းရေမန်းများနဲ့ပတ်ပြန်းသဖြင့်အတန်ငယ်တက်တာရပါတယ်ဒါပေမဲ့လည်းအရှင်းမပြောက်ပဲနှစ်ရက်တခါသုံးရက်တခါဆိုသလိုထမင်းချက်လေးကိုပူးနေပြန်တော့နောက်ဆုံးမှပညာဥက္ကကြောင်းစစ်ပြီးပြန်သွားတော့ထမင်းချက်ကလာလေးပါသွားမှပဲအပူရက်ပါတော့တယ်ဒီအခါမှပဲဥမမောင်ကျော်တယောက်လည်းအသက်ရှူချောင်ရပါတော့တယ်ဒါပေမဲ့လည်းပညာဥက္ထံကနေနောက်တစ်ချိန်စာရောက်လာတဲ့အခါစာထဲမှာတော့ဥမမောင်ကျော်ကြီးခင်ဗျားငတိမကြီးကတိတ်ရှုပ်တာပဲကျုပ်နယ်လှည့်ရအရက်ရက်ကိုလိုက်လာပြီးတော့ထမင်းချက်ကလာလေးကိုပူးနေတယ်ပူးပြောတာကလည်းကျုပ်ကိုအောင်သွေခိုင်းတယ်လို့ပဲပညာဥမင်းရဲ့ရှင့်လူကိုကျမတို့အိမ်ပြန်ပြောင်းအောင်ပြောပြပါကျမတို့ချစ်လွန်လို့အမြဲမြင်နေရရင်ခြေနဲ့ပါပြီတဲ့ဗျာကျုပ်တော့နားပူလာပြီကျွန်တော်တပည့်လေးလေးတစ်ခါခါအပူးခံရရင်ဖက်ဖက်ကိုမောကြံရစ်တာပဲအဲ့ဒါကြည့်လို့ပါအောင်ကုလူကြီးစသည်ဖြင့်ပါလာတဲ့အတွက်ကျောင်းတော်ကရန်စမအေးသေးကြောင်သိရပါတယ်ဒါကြောင့်ဥမမောင်ကျော်ဟာလည်းအတော်ကိုခံရခက်နေပါတယ်ထို့အတွင်းမှာပဲမြို့ပိုင်ဥတင်ဖေဟာခွင့်ဆယ်ရက်ယူပြီးမန္တလေးမြို့ကိုအလဲပတ်သွားရမှာစိုင်းတန်းရန်ကျွန်တော်ရဲ့အိမ်ကိုမိတ်ဆွေတူရဲ့ညွန်ကြားချက်အရာရောက်လာပြီးတော့အထက်ပါအဖြစ်အပျက်တွေကိုပြောပြတာမို့ကျွန်တော်လည်းအစွဲလှန်လက်ဖွဲ့နဲ့ပယောကချီမန်းခွေးများပေးလိုက်တော့ဥတင်ဖေဟာလည်းတစီတရေတို့ကိုအလွန်ကြည်ကျင်ကြောင်းပြောလှတာနဲ့ဒိဗသကုအင်းဖြင့်တရေတစီတို့ရှိတတ်တဲ့နေရာတွေကိုညွန်ပြကြည့်ရှုစီမှာပဲ။အော်ဒီတရဝါတွေဟာလောကမှာတကယ်ရှိပါလား။ရုံမာပြီးဆရာလေးရဲ့အခုမှပဲမြင်မှုတော့တယ်။အကောင့်ထဲကိုမမြင်ရခင်မြန်မာစကားအရှင်းမတတ်တဲ့ကလားလေးကိုပူပြောတဲ့ကတဝက်ယုံလာတာ။ခုလိုမျက်မြင်တွေ့ရတော့လေရာလုံးပြေယုံသွားတာပဲဆရာလေးရဲ့ဒီလိုပြောပြီးတကယ်ပင်စိတ်ပါလက်ပါယုံကြည်စွာနဲ့ပြန်သွားပါတယ်နောက်မကြာမီမှာဥတင်ဖေထံကနေပြီးတော့ကျွန်တော်ကိုကိုလေးစီကိုစားတဲ့ဆောင်ရောက်လာပါတယ်ဆရာလေးခင်ဗျာဆရာလေးရဲ့လက်ဖွဲ့ချီမွမ်းခွင်းများကိုအစွဲဝင်နေတဲ့ကလားလေးနဲ့ဥမမောင်ကျော်တို့ကိုပေးလိုက်ပါပြီသူတို့ဟာထိုအကာအကွယ်များရသည့်နေကစားလို့တရေမရဲ့အနှောင့်အယှက်ကိုမတွေ့ရတော့ပဲအေးချမ်းစွာနေရတဲ့အတွက်ဆရာလေးအားအတိုင်းမသိကျေးဇူးတင်လာကြောင်းပြောနေကြပါသည်ကျွန်တော်လည်းတူတထူးဤအကျိုးကိုဆောင်ရွက်ပေးရတွင်အေးချမ်းစွာအောင်မြင်သဖြင့်အစဉ်ပျော်ရွှင်ဝမ်းမြောက်လျက်ရှိပါကြောင်းကျမ်းမာချမ်းသာစီရန်ဆုတောင်းပါသည်ခင်ဗျာဥတင်ဖေမြို့ပိုင်ကြံကင်းမြို့ဒီလိုပါလာသဖြင့်ကျွန်တော်လည်းထိုအထုပ်ပတ်တီလေးကိုမော်ဆရာမှတ်တမ်းမှာတခန်းတင်၍ဖော်ပြလိုက်ရပါတော့တယ်ဟုတ်ကဲ့ပါခင်ဗျာဒီနေ့တင်ဆက်ပေးခဲ့တဲ့ကြိုက်မရှက်လို့အမိရတဲ့ပရာလောကဝတ္ထုဇလံအစအဆုံးကတော့ဒီမှာပဲပြီးဆုံးသွားပြီဖြစ်ပါတယ်ခင်ဗျာအားပေးနာဆင်ခဲ့ကြတဲ့ပရိသတ်များအားလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျာ